ဘုရားတို့7နာရီ15မိနစ်ရှိပါပြီ။မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်တို့ကိုတနာရီပူပူလောက်အချိန်ယူပြီးတော့နာယူကြည်ညိုကြနှလုံးသွင်းမှတ်သားကြရအောင်။ဒီကနေ့သာသနာတော်နှစ်2556ခုခောဇာတကိ1384ခုတဘူတွယ်လဇန်12ရက်နေ့ညကျန်းခါကာလမှာရန်ကုန်တိုင်းဒေသကြီးလမ်းမတော်မြို့နယ်အမှတ်5ရပ်ကွက်စတလန်းမိသားစုများမှဆင်းရဲကျင်းပါတဲ့ဒုတိယကြိမ်မြောက်ဓမ္မပူဇာတရားပွဲသဘင်မှာဒီကနေ့ညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြတဲ့နှစ်ဖက်သောမိဘများအမှုထား၍ဦးရဲမင်းထွန်းဒေါခင်မျိုးဆက်သမီးမအိမ်မြတ်ချေဦးသာမောင်ကောင်းထက်ကျော်မိသားစုတို့ရဲ့ဓမ္မဒါနကောင်းမှုကိုအကြောင်းပြုပြီးတော့ဒီနေ့ညဘေးသာပေါင်းတော်ကောင်းတို့မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်တို့ကိုနာယူကြည်ညိုခွင့်ရကြတယ်။ဘုရင်တို့လည်းပဲမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်တို့ကိုဟောကြားခွင့်ရပါတယ်။ဒီတော့ဒီကနေ့ညဒကာမပေါင်းတော်ကောင်းတို့ကိုဦးဇင်းတို့ဗတ်တရားဟောမှလည်းဆိုလို့ရှိရင်အင်္ဂုတ္တရနိကေသဒ္ဒကနိဗ္ဗာန်ပါဠိတော်မှာလာရှိတဲ့ပရိယေသနာသုတ်တံတရားဒေသနာတဲ့ပရိယေသနာသုတ်တံဆိုပြီးတော့ခေါင်းစဉ်တတ်ထားတဲ့သုတ်တံတရားဒေသနာတစ်ပုဒ်လောကမှာရှားဖွေခြင်းအမျိုးမျိုးရှိတယ်အဲ့ဒါကိုမြတ်စွာဘုရားကအနရိယပရိယေသနာမမြတ်သောရှားဖွေခြင်းက၄မျိုးအရိယပရိယေသနာမြတ်သောရှားဖွေခြင်းက၄မျိုးဆိုပြီးတော့ရှားဖွေခြင်းနဲ့ပတ်သက်ပြီးတော့အကျေတဝန့်အဲ့ဒီမှာဟောထားတယ်။အဲ့ဒါဘိသဘောင်သူတော်ကောင်းတို့ဒကာရမတို့ဦးဇင်းတို့တွေလည်းပဲကာယကံမှုဝစီကံမှုမနောကံမှုတွေနဲ့အချိန်ရှိသမျှမိမိတို့အလိုရှိတာတစ်ခုခုကိုတော့အမြဲတမ်းရှားနေကြတာပဲမို့လား။အေးမနဲ့လင်းလာတဲ့ကစနေဝင်မိုးချုပ်လို့အိပ်ပျော်သည့်အထိဘာလုပ်ကြတာတုန်းလို့မေးရင်ကာယကံဝစီကံမနောကံတွေကိုအသုံးချပြီးတော့ကိုလိုချင်တာတစ်ခုနှစ်ခုသို့မဟုတ်အမျိုးမျိုးသောကိုယ်စိတ်ထဲမှာကောင်းနေထင်တာတွေကိုရှာနေကြတာပါပဲအဲ့ဒါလိုရှာတဲ့အခါမှာငါရှာတာဟာမြတ်သောရှာဖွေခြင်းမျိုးလားသို့မဟုတ်မမြတ်သောရှာဖွေခြင်းမျိုးလားဆိုတာကတော့မြတ်စွာဘုရားရဲ့ဒေသနာတော်တွေနဲ့ဓမ္မပိသဘောင်သူတော်ကောင်းတို့ချိန်ထိုးပြီးတော့ညှိကြည့်ရမှာပေါ့ဟုတ်ရလားဒါကြောင့်ဦးဇင်းတို့ကဒီပရိယေသနာသုတ်တံတရားဒေသနာတော်ကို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 မေးရမယ့်မိခွန်းတရက်အနေနဲ့ဘာကိုရှာနေကြတာလဲဆိုတော့တရားကောင်းစဉ်လေးပြီးပြီးတော့ဟောပါမယ်ဟုတ်ရလားနေတိုင်းရှာတော့ရှာနေတာပဲเนาะဘာကိုရှာနေတာလဲဘာကိုရှာလို့ဘာကိုရမှာလဲတေးကြတာကတော့ကိုရှာတာကိုရနေတာပါပဲဟုတ်ရလားမြတ်တာကိုရှာဖွေရင်မြတ်တာရမှာပေါ့ယုံညံ့တာကိုရှာရင်ယုံညံ့တာရမှာပေါ့ဒီဒေသနာမှာတော့မြတ်စွာဘုရားကအနရိယပရိယေသနာမမြတ်သောရှာမိခြင်း၄မျိုးအရိယပရိယေသနာမြတ်သောရှာမိခြင်း၄မျိုးဆိုပြီးတော့စံကျင်ဘက်အတိဗေတရအနေနဲ့ဖော်ညွှန်းပြီးတော့ဟောထားတယ်နော်ဒါကြောင့်ပိသဘောင်သူတော်ကောင်းတို့ဒီကနေ့ညဘာကိုရှာနေကြတာလဲတဲ့ပရိယေသနာသုတ်တံကိုနာယူကြည်ညိုကြရမယ်နော်ဒီတရားတော်ကိုမဟောကြသေးခင်မနာကြသေးခင်မှာတရားတော်အလုံးကိုဟောကြားတော်မူခဲ့တဲ့ဘုရားရှင်ကိုတော်မြတ်ရဲ့အင်မတန်အေးချမ်းကြည်လင်တော်မူတဲ့မဟာကရုဏာကိုသိစရာတရားလုံးစုံကိုသိတော်မူမြင်တော်မူတဲ့သဗ္ဗညုတဉာဏ်ဒီဟုသောပညာကိုထိုမဟာကရုဏာကိုပညာကိုနှစ်ပါးစုံတို့ဖြင့်ပြည့်စုံတော်မူတဲ့ဘုရားရှင်ကိုတော်မြတ်ကိုယုတိမြတ်တို့ရှိခိုးပူတော်ကြအောင်စုအလုံးလက်အုပ်ချီမိုးပြီးတော့အာယုံပြုကြရအောင်ကရုဏာတိတလဟရယပညာပိဇောတဝိဟတမောဟတမံသာနရမရလောကကရုံဝန္တိသူကတံဂတိဝိမုဒ္ဒံကရုဏာတိတလဟရယမဟာကရုဏာတော်ဖြင့်ဤမြသောစိတ်နှလုံးလည်းရှိတော်မူပါ၏ထသောပညာပိဇောတဝိဟတမောဟတမံအရဟတမေတိဟုသောအရာဝလင်းဖြင့်ဝိဇ္ဇာတိဟုသောမိုက်မောင်းကိုဖဲ့ခွာတော်မူ၏ထသော
ตาเนรามะระโลกะกะโรลุณะภะมะตัตตะวะนันทะรุอิจาวทีตันตุอะลีกะรุปิยะตะสุรีโตเสยะทะคินเลผิดโตมุวะวีทะโตกะติวิมุตตันติวะมะนุตตานิริยะเนปีตะตะไรสะลายะสิงหะตันโตกะติโรมาลีทุทะภิญกิโลตโตมุวีทะโต ทุกขะตันตัตตวะรุวาอจุมะจองหุมันโตตะกาก้องโกตามะสุโรมุวาวีทะโตโพธังติสสาลียะเตยะมะโกและโพธินาบะระมะเกตุปะทานเทเนติเมเบดะพะยะชังโกโรมะจิโกเมยันเตยะอุปโกเตยะนาปะโกขอสุปิญญะปะระมะมะมุโยนันะพะพิจาวาโตพะยะตะวีโรตุติ โอนิวนามากายเวสีมโนชีวิตตรงนี้ทวารปนามะภิญตุกวาโยโจละโสมูกาชิโคอุญญุปปาอิมัสสวาพะยาปริเยตนาตุฏฐานะสะติญปิโรนายุจิญโญจายะอ๋อ สันดานโตอีมาเบกขเวอนริยปริยตนังเบกขเวยะหานอมะอุจิตาโรอนริยปริยตนะมะเมตโตชาภวยจินโตติอีมาสะดัตโตอีเลวาโรเบรีจิตาโรเดหอริโลกะจีมามะเมตโตชามีจินมะเมตโตชาภวยจินโซราอะคุเปียวเมลีမျိုးบาเดบาริดงโซรง อีราเบกขเวเอกิโสอัตตนาสราธรรมโมตมานโนสราธรรมังยีวะปริยิตติเบกขเวยะหานโนโตอิดาอิโลกะจีมาเอกิโสอโจโตปกโกโรติอัตตนามิมิโกไรงาสราธรรมโมโอจินทโวเตยะสิติตมานโนผิดบาลเยสราธรรมังยีวะอุตตโตทโวเตยะโตโกตาลิยปริยิตติชามีฤยชาภวยฤณีอี ဟောဒီလောကကြီးမှာတချို့သောပုဂ္ဂိုလ်တွေဟာတဲ့တချို့သောတတ္တဝါတွေဟာကိုယ်ကိုယ်၌ကအိုဒတ်တဲ့သဘောဟောင်းတဲ့သဘောဆွေးမြေ့တဲ့သဘောရှိပါလဲခင်တဲ့အိုဒတ်တဲ့သဘောဟောင်းတဲ့သဘောရှိတဲ့အရာတွေကိုပဲထပ်ပြီးတော့ရှားနေတယ်တဲ့အဲ့ဒါဟာမမြတ်သောရှားဖွေခြင်းတစ်မျိုးပါတဲ့ကိုယ်ကိုယ်တိုင်ကအိုဒတ်ဟောင်းတဲ့တဖြည်းဖြည်းနဲ့အည်သွေးတွေကြာလာတဲ့သဘောရုပ်ပိုင်းဆိုင်ရာပ
ကိုယ်တော်ကြီးကလည်းပဲအဲ့ဒါလိုအိုတဲ့ဟောင်းတတ်တဲ့ဆွေးတတ်မြစ်တတ်တရားတွေကိုပဲအရာတွေကိုပဲရှားထားတယ်တဲ့။ဘာတွေကိုရှားတာလဲလို့ဆိုလိုတာလဲဆိုတော့ဦးဇင်းတို့တသိတမဲ့အမျိုးမျိုးသောကာမဂုဏ်ဝိတ္ထုပစ္စည်းတွေကိုဒီနေရာမှာရည်ရွယ်ပြီးတော့ပြောတာပါ။ဟုတ်ရလား။အဲ့တော့ဒကာဓမ္မတို့ဦးဇင်းတို့လောကကြီးမှာကိုရှားထားတာဟာဘယ်လိုအရာလဲဆိုတာကိုကိုယ်စီစစ်ဖို့မလိုဘူ
ဒီတော့ဘုရားရှင်ကဘုရားရှင်ကိုယ်တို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 င်ကဘုရားရှင်ကိုယ
ဖြစ် ပါလျက် ဗျာဒိ ဓမ္မေ ယေဝ နာကျင်တသော အရာတို့ကို သာလျက် နာကျင်တသော သဘောတရား ရှိသော အရာတို့ကို သာလျက် ပရိယေတတိ ရှာမိ၍ ရှာဖွေ၍ နေ၏. ကိုယ်ကို၌က နာကျင် ကြိုက်ခဲတတ်တဲ့ သဘော မသက်သာတဲ့ သဘော ရှိ ပါလျက်ကင် နဲ့ ကို ရှာထားတဲ့ အရာတွေက နာကျင် တတ်တဲ့ သဘော ကြိုက်ခဲတတ်တဲ့ သဘော ရှိ တဲ့ အရာတွေကို ပဲ ရှာထားတယ် တဲ့. ဒါကိုကိုယ်ကိုယ်လည်းစဉ်းစားရမယ်ကိုရှာထားတဲ့အရာတွေကိုလည်းစဉ်းစားရမှာပေါ့ဒကာသမားတို့ဦးဇင်းတို့ခန္ဓာဟာတကယ်စင်စစ်နာကျင်ခြင်းသဘောဟာအမြဲတမ်းရှိနေတာပဲဆေးရုံရောက်မှမသက်မသာအော်ဟစ်ညှဉ်းညူနေရမှနာကျင်ကြိုက်ခဲတဲ့သဘောတွေ့တာလို့အဲ့ဒါလို့မအောင်မြင်တဲ့မူတကယ်ကမ်းတာတော့မသက်တာတဲ့သဘောနည်းနည်းလေးအနေအထားထိုင်ရခက်တဲ့သဘောလေးကတော့အချိန်တိုင်းလိုလိုရှိနေတာပဲဒါခန္ဓ
ထားတော့မသိတာဘူးဖြစ်တာပေါ့
တကယ်လို့မလှုပ်မရှက်တမျိုးတည်းသောဣရိယာပုနဲ့နေကြည့်မယ်မလှုပ်ဘဲနေကြည့်မယ်ဆိုရင်15မိနစ်လောက်အတွင်းမှာပဲဒီခန္ဓာကိုယ်ကြီးဟာမသက်သာတဲ့သဘောရှိတယ်ဆိုတာကိုသူထင်ရှားပြမှာပဲဟုတ်ရလားသို့တော်ကိုကဒီလိုလေးအစဉ်မပြေရင်ဟိုလိုလေးပြောင်းပြီးတော့နေလိုက်မှာပဲဟုတ်လားအဲ့ဒါလိုအမျိုးမျိုးသောလျောင်းထန်ရသောဣရိယာပုတွေနဲ့ပြောင်းလဲပြီးတော့စိတ်တိုင်းကြကလေးနေလို့ရနေသေးတော့တတ်တာသလိုလိုဖြစ်နေတာပေါ့အမြဲတမ်းနာကျင်နေတယ်မသက်မသာဖြစ်နေတယ်ဆိုတာကမထင်ရှားပဲဖြစ်နေတာပေါ့ဟုတ်လားနောက်ပြီးတော့စားလာတဲ့အခါမှာစားပစ်လိုက်မှာပဲရေစားလာတဲ့အခါမှာတောက်ပစ်လိုက်မှာပဲတကယ်တမ်းကတော့ခန္ဓာကိုယ်ကအမြဲတမ်းပြဿနာရှားနေတာပါပဲရှားနေတဲ့ပြဿနာကိုကိုယ်ကအမြဲတမ်းရှင်းပေးနေရတာပါပဲအစာတောက်နဲ့ရှင်းရတယ်အဝတ်အစားနဲ့ရှင်းရတယ်အနေအထိုင်နဲ့ရှင်းရတယ်ရာသီဥတုနဲ့ရှင်းရတယ်အမျိုးမျိုးပါပဲတကယ်တမ်းကတော့ဒီခန္ဓာကိုယ်ကြီးကအမြဲတမ်းမသက်သာတဲ့သဘောကတော့ကြီးတာနဲ့သေးတာပဲကွာလေအမြဲတမ်းရှိမနေဘူးလားရှိနေတယ်အဲ့ဒီအချက်ကိုကောင်းကောင်းသဘောပေါက်ဖို့လိုတယ်ဟုတ်ရလားအေးအဲ့ဒီမသက်သာမှုတွေကကြီးထွားလာတော့ဒါဆေးရုံတည်ရတဲ့အခြေအနေစေကန်းသွားရတဲ့အခြေအနေဒါမျိုးဖြစ်လာတာပေါ့ဒါကလည်းပဲတစ်ချိန်မှဒါကြီးကြီးကျယ်ကျယ်မခံမရနိုင်တဲ့အဆင့်ကိုတဖြည်းဖြည်းနဲ့ရောက်သွားမှာပဲလေဟုတ်ရလားအဲ့တော့ပြောလိုတာကကိုကိုတိုင်ကနာကျင်ခြင်းသဘောရှိပါလေခင်နဲ့ကိုရှာထားတဲ့အရာတွေဟာလည်းပဲနာကျင်တတ်တဲ့သဘောရှိတဲ့အရာတွေကိုပဲရှာထားတာပါတဲ့တယောက်ကိုတယောက်မကယ်နိုင်တဲ့အနေအထားမျိုးပေါ့ဆိုလိုတာကဟုတ်ရလားမထူးတာကိုပဲရှာတယ်ပေါ့ဆိုလိုတာကနော်အဲ့ဒါလိုကိုကိုယ်တိုင်ကနာတတ်တဲ့သဘောရှိပါလေနဲ့နာတတ်တဲ့သဘောရှိတာတွေကိုပဲရှာခြင်းသည်အဲ့ဒါမမြတ်သောရှာဖွေခြင်းတစ်မျိုးပါတဲ့ဟုတ်ရလားနှစ်မျိုးရှိပြီနော်နောက်တစ်ခါအဒနာမရဏဓမ္မောတမနောမရဏဓမ္မံယေဝပရိယတတိအဒနာမိမိကိုယ်တိုင်းကမရဏဓမ္မောတေဆုံးပျက်စီးတဲ့ခြင်းသဘောတရားရှိသည့်တမနောဖြစ်ပါလျက်မရဏဓမ္မံယေဝတေဆုံးပျက်စီးတဲ့သောအရာတို့ကိုသာလျက်ပရိယတတိရှာမိ၍ရှာဖွေ၍နေ၏ကိုကို၌ကပျက်စီးတဲ့သဘောတေဆုံးတဲ့သဘောရှိပါလျက်ကင်နဲ့ကိုရှာထားတဲ့အရာတွေဟာပျက်စီးတတ်တဲ့သဘောတည်ဆုံးတတ်တဲ့သဘောရှိတာတွေကိုပဲရှာထားတာပါတဲ့ဟုတ်ရလားဒါတကသမားတို့ဦးရှင်တို့ဒီနေ့မှာဒီခန္ဓာကိုယ်ကြီးဟာပျက်စီးကြရမယ်ဆိုတာမြေကြီးလက်ခတ်မလွဲပဲเนาะအေးရှောင်မရတိမ်မရကြုံညတွေးကြရမယ်ကိစ္စเนาะအဲ့ဒါလိုကိုကိုယ်တိုင်ရှောင်မရတိမ်မရရင်ဆိုင်ရမယ်ပြဿနာမျိုးရှိတာကိုပဲကိုရှာထားတာတွေဟာဖြစ်နေတယ်ဟုတ်ရလားဒါကြောင့်မြတ်စွာဘုရားကအဲ့ဒါလိုတေဆုံးခြင်းပျက်စီးခြင်းရှိတဲ့ပုဂ္ဂိုလ်ကတေဆုံးခြင်းပျက်စီးခြင်းရှိတဲ့အရာတွေကိုပဲရှာထားတာ။ဒါပေတတို့မှာဉာဏ်ရှိပါတဲ့အကျယ်ကြီးဥစဉ်တို့ရှင်းပြစေရလိုမယ်မထင်ဘူး။ဟုတ်ရလား။ကိုယ်ပဝင်ခြင်းမှာကိုရှာထားတာတွေဟာအဲ့လိုမျိုးဖြစ်မနေဘူးလား။အဲ့ဒါရှာဖွေခဲ့တာတွေဟာမြတ်သောရှာဖွေခြင်းနေလို့ပြောမလား။မမြတ်သောရှာဖွေခြင်းနေလို့ပြောမလား။မမြတ်သောရှာဖွေခြင်းနေမမြတ်ဘူးဆိုတော့ရှုံးတယ်ပေါ့။ဟုတ်လား။မမြတ်ဘူးဆိုမှတော့ဘာမှမထူဘူးပေါ့ဟုတ်လားတေးရီလို့လည်းပြောမလားဟုတ်လားအမျက်မရှိဘူးဆိုမှတော့နောက်ရှုံးတယ်လို့လည်းပြောလို့ရတာပေါ့ဟုတ်ရလားတနည်းအားဖြင့်မြက်တယ်ဆိုတဲ့အဓိပ္ပာယ်ကစကားနှစ်ခွထွက်တယ်ဗျနော်ရှုံးတယ်ဆိုတဲ့အဓိပ္ပာယ်ကိုလည်းမမြက်ဘူးလို့ပြောလို့ရတယ်နောက်ပြီးတော့ယုံညံ့နေမမြက်ဘူးပေါ့မယုံညံ့ဘူးမြင့်မြက်တယ်ပေါ့မြင့်မြက်တယ်လို့လည်းပြောလို့ရတယ်အသာရတယ်အနံ့ရတယ်ဆိုတဲ့အမျက်အနေနဲ့လည်းပြောလို့ရတယ်ဟုတ်ရလားဒါကြောင့်ပေးတဲ့ပေါင်းတော်ပေါင်းတို့ကိုကို၌ကတည်တတ်တဲ့သဘောရှိပါလေနဲ့တည်တတ်တဲ့သဘောတရားရှိတာတွေကိုပဲရှားထားခြင်းသည်ရှားနေခြင်းသည်ဓမ္မမြတ်သောရှားဖွေခြင်းပါတဲ့မြတ်စွာဘုရားကဟုတ်ရလားဘယ်နှမျိုးရှိပြီတော့သုံးမျိုးရှိပြီနောက်ထပ်တစ်မျိုးအတနာတန်ကိလေသာဓမ္မောတမနောတန်ကိလေသာဓမ္မံယေဝပရိယတတိအတနာမိမိကိုယ်တိုင်းကတန်ကိလေသာဓမ္မောညင်နွမ်းတသောသဘောတရားတွေရှိသည်တမနောဖြစ်ပါလျက်တန်ကိလေသာဓမ္မညင်နွမ်းတသောအရာတို့ကိုသာလျင်ပရိယတတိရှာမိ၍ရှာဖွေ၍နေ၏ကိုကိုယ်တိုင်ကညင်နွမ်းတဲ့သဘောတရားရှိနေပါလက်ကင်နဲ့ကိုရှာထားတဲ့အရာတွေဟာလည်းညင်နွမ်းတဲ့သဘောရှိတာတွေကိုပဲရှာထားတာတဲ့ကိုကိုယ်တိုင်ညင်နွမ်းတဲ့သဘောရှိတယ်ဆိုတာကရုပ်ပိုင်းဆိုင်ရာကိုအဓိကရည်ရွယ်ပြောတာမဟုတ်တော့စိတ်ပိုင်းဆိုင်ရာတန်ကိလေထတန်ကိလေတိကာဓမ္မပူပန်စေတဲ့နှိမ့်ဆက်တတ်သောသဘောတရားများစိတ်နှလုံးကိုအမျိုးမျိုးသောအယောင်နေညှဉ်းနွမ်းမှုတွေဖြစ်သွားစေတဲ့တရားများတဲ့တဲ့ပြောရရင်တော့လောဘဒေါသမောဟအစရှိတဲ့ကိလေသာတရားတွေကိုပြောတာပါဟုတ်ရလား
တက္ကသမားတို့ဦးဇင်းတို့ရဲ့အတွင်းတန်တမ်းမှာအာယုန်နေနဲ့တွေ့တိုင်းတွေ့တိုင်းကြိုက်เสียရလို့ထင်တော့လူကျင်တယ်ဆိုတဲ့လောဘအညစ်အကြေးကတတိဝရိယပညာမဥ်စည်းတဲ့အချိန်တိုင်းမှာရှိမနေဘူးလားရှိနေတယ်တာဟာမုန်းတီးเสียမကျေနပ်เสียတာဟာစိတ်တိုင်းမကြเสียလို့ထင်တော့ဒေါသဆိုတဲ့အညစ်အကြေးဟာတတိဝရိယဉာဏ်ပညာမဥ်စည်းတဲ့အချိန်တိုင်းမှာရှိမနေဘူးလားရှိနေတယ်အဲ့လိုပဲမာနတို့အိတ်သားတို့မစ္စရိယတို့အာယုန်နေနဲ့ကြုံတိုင်းကြုံတိုင်းတတိဝရိယမရှိဘူးဆိုလို့ရှိရင်တတိဝရိယဉာဏ်ပညာမရှိဘူးဆိုလို့ရှိရင်မရှိတဲ့အချိန်တိုင်းမှာအကြောင်းအားလျော်စွာတမျိုးမျိုးသောစိတ်ကိုညစ်နွမ်းစေတဲ့တရားတွေကတော့ဒကာဓမ္မတို့ဦးဇင်းတို့ရဲ့အတွင်းတန်တာမှာမရှိဘူးလားရှိတယ်အဲ့တော့ဒကာဓမ္မတို့ဦးဇင်းတို့ပုထုသင်တဘာဝအမြဲတမ်းလိုလိုဒါညစ်နွမ်းနေတာပဲစိတ်ဟာတန်ရှင်းစင်ကြယ်တဲ့အချိန်ဆိုတာကအင်မတန်နဲတယ်တတိဝရိယဉာဏ်ပညာဦးရှိပြီးတော့ကိုယ့်ကိုယ်ကိုဘာဖြစ်လို့ဖြစ်နေတယ်ဆိုတာကိုမသိဘူးဆိုတဲ့အချိန်ဒီအမြဲတမ်းညစ်နွမ်းနေတာပါပဲကိုယ်ကိုယ်ကိုဘာဖြစ်နေတယ်လဲဆိုတာကိုသိတဲ့အချိန်ကလေးဟာတန်ရှင်းစင်ကြယ်တာပါပဲဒါအကျံမြင်ပြောတာနော်အေးကိုယ့်ရဲ့ဒါနာကောင်းမှုလေးကိုပြန်စင်သားတဲ့အချိန်ဒါလည်းတန်ရှင်းပါလေဘာဝနာဖြစ်တာကိုစာကနုဒတိဘာဝနာဖြစ်တာကိုနောက်ကိုပေးခဲ့တာလေးတွေကိုစွန့်ခဲ့တာလေးကိုလှူခဲ့တာလေးတွေပြန်စင်သားရင်တန်ရှင်းတယ်ပေါ့စိတ်ကလေးကကိုယ့်ရဲ့သီလဆောင်စည်းမှုကိုယ့်ရဲ့အပြစ်ကင်းမှုငါဘုစုပေါ်မှာမတရားမလုပ်ဘူးဒါလေးကိုကိုကအာရကျင့်တတ်စွာဖြင့်ပြန်ပြီးတော့စဉ်းစားနေမယ်ဆိုရင်လေတိလန်ဥဒ္ဓတိဖြစ်ပြီးတော့စိတ်ဟာတန်ရှင်းတာပေါ့ဒါလည်းဘာဝနာတစ်မျိုးပဲနော်အေးအဲ့ဒါလို့မကဘဲနဲ့မေတ္တာပွားများမယ်မြတ်စွာဘုရားရဲ့ဂုဏ်တွေကိုပွားများမယ်ဟုတ်ရဲ့လားပြီးတော့ကိုယ်ခန္ဓာကိုယ်ရဲ့ဖြစ်နေတဲ့သဘောတရားတွေကိုတတိဝရိယဖြင့်ဖြစ်နေတာကိုဖြစ်နေတဲ့အတိုင်းအမှန်တိုင်းသိအောင်ကြိုးစားနေမယ်ဆိုရင်လည်းပဲအဲ့ဒီအခိုက်အတန့်အဲ့ဒီတည်ငါမှာမိမိတို့ရဲ့စိတ်နှလုံးသည်တန်ရှင်းတယ်ပေါ့အဲ့ဒါလို့မနေတဲ့အချိန်တိုင်းမှာတရားဓမ္မတို့ဦးဇင်းတို့ရဲ့စိတ်တည်အမြဲတမ်းလို့လို့ဘာဖြစ်နေတော့ညင်နွမ်းနေတယ်အညစ်ကြီးနဲ့အညစ်လေးပဲကွာမှာပေါ့ဟုတ်ရလားအဲ့တော့ကိုယ်ကိုယ်တိုင်ကညင်နွမ်းတက်သဘောတရားရှိပါလျက်ကဲနဲ့ဆိုတာအဲ့ဒီအထိပယ်ကိုပြောတာဟုတ်ရလားကိုယ်ကိုယ်တိုင်ကညင်နွမ်းတက်သဘောညင်နွမ်းတက်သဘောတွေရှိနေလို့မတန့်ရှင်းဘူးပေါ့ပူလောင်တက်သဘောတွေရှိနေလို့မအေးချမ်းဘူးပေါ့ရှုပ်တက်သဘောတရားတွေရှိနေလို့မရှင်းလင်းဘူးပေါ့ဟုတ်လားညစ်တက်တဲ့နောက်ကျတဲ့သဘောတရားတွေရှိနေလို့မကြည်လင်ဘူးပေါ့ဆင်းရဲတက်တဲ့သဘောတရားတွေရှိနေလို့မချမ်းသာဘူးပေါ့အတူတူပဲနော်သဘောတရားတွေကဟုတ်ရလားအဲ့ဒါလို့စိတ်နှလုံးမှာဆင်းရဲခြင်းပူလောင်ခြင်းညစ်နွမ်းခြင်းရှုပ်ထွေးခြင်းနောက်ကျခြင်းနော်မတန့်ရှင်းခြင်းညစ်နွမ်းခြင်းဒါတွေရှိနေပါလက်ကနဲ့ကိုရှာထားတဲ့အရာတွေဟာကိုရှာနေတဲ့အရာတွေဟာဒီညစ်နွမ်းတက်တဲ့သဘောရှိတာတွေကိုပဲထပ်ပြီးတော့ရှာမိရတာဖြစ်နေတယ်တဲ့အဲ့ဒါဆိုလို့ရှိရင်ဒါဟာမမြတ်သောရှာမိပေါ့နော်ကိုကလည်းပဲညစ်တက်တဲ့လူကိုဘေးကလူကလည်းပဲညစ်တက်တဲ့လူဆိုပါစို့ကိုကလည်းဒေါသတွေထွက်တက်တဲ့လူကိုဘေးကလူကလည်းဒေါသတွေထွက်တက်တဲ့လူအဲ့တော့ဒီလိုညစ်နွမ်းတက်တဲ့သဘောတရားရှိတဲ့လူတွေအတူနေတယ်ဆိုတော့ပေးသက်ရင်အဆင်မပြေတရားကတော့တော်တော်ကြီးကိုအလားအလာရှိတယ်ဟုတ်လားနော်အရှင်ပြေဖို့ကတော့တော်တော်ကိုကြိုးစားမှအရှင်ပြေလိမ့်မယ်ဟုတ်လားသူကလည်းလောဘဒေါသမောဟအပြည့်ကိုကလည်းလောဘဒေါသမောဟအပြည့်ဟုတ်ရလားလောဘဒေါသမောဟအပြည့်ရှိတဲ့လူချင်းအတူတူနေကြတာဆိုတော့ဟိုအရှုပ်အရှုပ်ချင်းနှီးဆက်တော့အကုန်ကြီးအကုန်နာပေါ့နောက်တစ်ခါလေကြတော့ဘလို့ရှင်းလို့ရှင်းရမှတောင်မသိဘူးဘာဖြစ်တော့ဆိုကိုကရှုပ်တာတွေရှာထားတာအကိုရှုပ်တာတွေနဲ့ပတ်သက်ထားတာအကိုဟုတ်လားဒါကြောင့်တစုံတစ်ခုရှုပ်ထွေးမှုညင်နွမ်းမှုပူလောင်မှုတွေကြောင့်ဟိုစိတ်ပြတ်တယ်ဆိုရင်တစ်ဖက်လူကြီးပဲအပြစ်မတင်နဲ့ဟုတ်ရလားအေးငါကလည်းပတ်သက်မိတာကိုငါကလည်းဒါမျိုးမှရှာထားတာကိုဟုတ်လားပြီးတော့ငါကိုယ်၌ကလည်းပဲဒါမျိုးကြီးရှိနေတာကိုမထူးသောမဆန်းသောကိစ္စတွေကိုငါရှာထားတာမမြတ်တာကိုရှာမှတော့မမြတ်တာဟာအဆန်းမဟုတ်ဘူးလို့ကိုအဲ့ဒါလို့နားလည်ဖို့မလိုဘူးလားလိုတယ်ဒါကြောင့်မြတ်စွာဘုရားကတပင်ညုဒညာနဲ့ကြည်ပြီးတော့ရှာဖွေခြင်းတွေကတော့အမျိုးမျိုးပါပဲရှာနေကြတာပါပဲတတလောက်မှတ်တလောက်စွမ်းအားထုတ်ပြီးတော့မရှားကြဘူးလားရှားကြတယ်နော်ကာယကံဝစီကံမနောကံသုံးချပြီးတော့ရှားနေတာပဲအချိန်တွေကိုအသုံးချပညာတွေကိုအသုံးချအမျိုးမျိုးကိုရကျင်တာကိုဒါအချိန်ပြည့်လို့ပြောရမှာပါပဲရှားနေကြတာပါပဲဟုတ်ရလားအဲ့ဒါလို့ရှားနေတာတွေထဲမှာမြတ်သလားမမြတ်ဘူးလားဆိုတာကိုချိန်ထိုးပြီးတော့နားလည်ဖို့ဒါဦးဇင်းတို့ဒါပထမပိုင်းပေါ့နော်မြတ်စွာဘုရားကမမြတ်သောရှားဖွေခြင်းဆိုတာ၄မျိုးပါတဲ့ဟိုစာတဲ့ကနေတ္တယမြန်မာပြန်ထားတာလေးကတော့နည်းနည်းရင့်သေးတယ်အနရိယပရိယေတနာ
Lu yong ma do ye sha pui jen lo ha lo pyo tha de hoh ya la e yong ma mu ye sha pui jen bo a da ka do nen ne yin ti da bo no ma myat do sha pui jen so yin yong nyan do sha pui jen so yin ko ma phit phu la phit ba le hoh ya la da chang pe ta paung tu do kaung do ma myat do sha pui jen so da ba na myu le le myu pyan pyo me no ko ko dai ga o da na da te da nyin nwan dat de tabo de ya ri shi ba le ke ne ဩဒနာဒတေဒညင်နွမ်းတတ်သောသဘောတရားရှိတာတွေကိုပဲထပ်ပြီးတော့ရှားထားတယ်တဲ့အခုလည်းပဲရှားနေသေးပဲဒါတွေပဲရမှာပဲအခုအတိုင်းရှားနေရင်တော့လေဟုတ်လားအဲ့တော့ဦးဇင်းတို့ဒီနေရာမှာနည်းနည်းလေးပေးသဘောင်သူတော်ကောင်းတို့အကျေတဝင်လေးနားလေကြည့်ရအောင်နော်အကျေတဝင်လေးဆိုတာကတိတ်အကျေတဝင်ကြီးတော့မဟုတ်ပါဘူးဆိုကြပါစို့လုံးလုံးစင်ဟိုအိုအိုမင်းတတ်တဲ့သဘောနာကျင်တတ်တဲ့သဘောသိဆုံးတတ်တဲ့သဘောဩညင်နွမ်းတက်တဲ့သဘောတည်းရှားထားတယ်ဆိုတာကတော့ဘာမှနားမလည်တဲ့ရမရှိဘူးအင်မတန်ရှင်းလဲပါတယ်လွယ်ပါတယ်ဟုတ်လားသို့တော့နည်းနည်းလေးစဉ်းစားတရလာမယ့်အနာဂတ်မှာဘာတွေရအောင်အခုချိန်ကငါရှားထားတယ်လဲဆိုတာလေးကိုလည်းနည်းနည်းစဉ်းစားသေးခြင်းနဲ့ဆိုပါစို့ဒကာသမားတို့ပုထုသင်တဘာဝမကောင်းတာတွေလုံမိတာမဟုတ်တာတွေပြောမိတာမဟုတ်တာတွေတွေးမိတာကာယကံဝစီကံမနောကံအကုသို့ကံတွေလုံမိတာပြောမိတာတွေးမိတာမရှိဘူးလားကြည့်တယ်ဒါဥစဉ်တို့လည်းရှိတာပဲဟုတ်လားအေးအဲ့ဒါလိုကိလေသာတရားကိုအရင်ခံပြီးတော့ကာယကံဝစီကံမနောကံမတန့်ရှင်းမှုမစင်ကြယ်မှုအကုသိုလ်ကံတွေကိုပြုမယ်ဆိုလို့ရှိရင်အဲ့ဒီအကုသိုလ်ကံတို့ရဲ့အကျိုးပေးသည်တနည်းအားဖြင့်အဲ့ဒီအကုသိုလ်ကံတွေဘာကိုပေးမှာတုံးဆိုတော့အပေလေးပါးတည်းဟူသောယုံညံ့တဲ့ဘဝကိုပေးမှာပေါ့ဟုတ်ရဲ့လားအဲ့ဒီတော့အကုသိုလ်ကိုပြုခြင်းသည်ယုံညံ့သောဘဝကိုရအောင်ရှားရမရောက်ဘူးလားမရခြင်းသည်ဖြစ်ခြင်းမရခြင်းသည်ဖြစ်သည်ရခြင်းသည်ဖြစ်စေရှားထားရင်တော့သိမ့်ပတ်ရမှာပဲเนาะအဲ့ဒါရှားထားတာပဲကိုကအကုသိုလ်ပြုတ်ပြီးတော့ရှားလိုက်တာပဲဟုတ်လားလောကကြီးမှာကောင်းဝယ်ထင်ပြီးတော့ရှားပြီးတော့အဲ့ဒါကြီးကကိုယ့်လက်ထဲရောက်တော့မှမကောင်းမှန်းသိရတာမျိုးကောလောကီလိုဥပမာပေးလို့မရဘူးလားရတယ်เนาะကိုကတော့ကောင်းဝယ်ထင်လို့အစဉ်ပြေမယ်ထင်လို့ဒါကြီးကိုရှားထားလိုက်တာပဲပြီးတော့မှဒါကဒုက္ခဖြစ်နေတယ်မကောင်းတာကြီးဖြစ်နေတယ်ဆင်းရဲတာကြီးဖြစ်နေတယ်တချို့ကြတော့လည်းပဲကောင်းတာလေးကနည်းနည်းမကောင်းတာတွေကအများကြီးဖြစ်နေပြန်တယ်ဟုတ်လားအဲ့ဒါလိုပဲအကုသိုလ်မှုပြုကြတဲ့ပုံကိုယ်တွေဟာကောင်းမယ်ထင်လို့တော့လှုပ်တော့လှုပ်လိုက်တာပဲဒီတိုင်းပြောလိုက်ရင်တော့အဆင်ပြေမှာပဲဒီတိုင်းပြောလိုက်ရင်တော့စိတ်တိုင်းကြတာပဲဟုတ်မှာပဲလို့ထင်လို့လှုပ်လိုက်တာပါပဲအကုသိုလ်လှုပ်တာလည်းကောင်းမယ်ထင်လို့လှုပ်တာနော်နော်တကယ်ကြီးဒီမိုင်းများဟုတ်တယ်နော်ချမ်းသာမယ်ထင်လို့ဒီတိုင်းလှုပ်လိုက်မှအဆင်ပြေမယ်ထင်လို့ဒီတိုင်းကိုလှုပ်ချလိုက်တာပဲဘိမအစင်မပြေတာအစင်ပြေတာကတော့ကံအားလျော်စွာပေါ့ဟုတ်ရလားဟုတ်ရလားအဲ့ဒါလိုပြောနေတာကအကုသိုလ်ကိုပြုတယ်ဆိုလို့ရှိရင်ယုံညံ့တဲ့အပေလေးပါးခန္ဓာတွေကိုရအောင်ရှာရရောက်တယ်အဲ့ဒီအပေလေးပါးခန္ဓာတွေဟာအိုတတ်တဲ့နာတတ်တဲ့သိတတ်တဲ့ညင်နွမ်းတတ်တဲ့ခန္ဓာတွေပဲမဟုတ်လားဟောအဲ့တော့ဒါညင်နွမ်းသောရှာဖွေမှုလို့ပြောလို့မရဘူးလားရတယ်အဲ့တော့ပြစ္ဆုတ်ပံရှာထားတာလောက်တင်တရားဓမ္မတို့ဦးဇင်းတို့နားလေသဘောပေါက်ထားယုံမြနဲ့မပြည့်စုံသေးဘူးဟုတ်ရဲ့လားအကုသိုလ်မှုကိုပြုလို့ရှိရင်လည်းပဲဒါမမြတ်သောရှာဖွေခြင်းပဲမမြတ်သောမှာတော်တော်ကိုရှုံတဲ့ရှာဖွေခြင်းပဲယုံညံ့တဲ့ဘဝခန္ဓာတွေရအောင်ရှာထားရမရောက်ဘူးလားရောက်တယ်ကဲနောက်တစ်ချက်ကုသိုလ်ကောင်းမှုတွေပြုတယ်ကုသိုလ်ကောင်းမှုတွေနော်ပုထုသင်တဘာဝကုသိုလ်ဟာကောင်းတယ်လို့အဆုံးအမတွေကိုရလို့ကုသိုလ်ကောင်းမှုကိုမပြုကြဘူးလားပြုထားတာရှိတယ်ရှိတော့အဲ့ဒီကုသိုလ်ကောင်းမှုကိုပြုတဲ့နေရာမှာတော့နှစ်ချက်ပြောရလိမ့်မယ်เนาะတချို့ကကုသိုလ်ကောင်းမှုကိုပြုတော့ပြုတယ်ဒါပေမဲ့ရည်ရွယ်ချက်ကမမှန်ဘူးမမြင်ဘူးဟုတ်လားဒီကုသိုလ်ကောင်းမှုကိုဘဝတံပတ္တိဘောဂတံပတ္တိတစုံတစ်ခုတောင်းတလိုလားချက်နဲ့ပြုကြတာဒုက္ခခသိငြိမ်းငြိမ်လို့ပြုတာမဟုတ်ဘူးကိလေသာငြိမ်းငြိမ်လို့ပြုတာမဟုတ်ဘူးနိဗ္ဗာန်ကိုမျက်မှောက်ပြုခြင်းလို့ပြုတာမဟုတ်ဘူးတန်တရာဝရှင်ရဲ့ကလွတ်ချင်တဲ့စိတ်နဲ့ပြုတာမဟုတ်ဘူးတချို့ဆိုလို့ရှိရင်ဘဝတံပတ္တိဘောဂတံပတ္တိလောက်တောင်မရည်မှန်းတတ်ဘူးကုံပကာသနာရှိုံမြလောက်တချို့ကြတော့ရီမန်းတာရှိတယ်လူသိသေးခြင်းနဲ့ငါဒီလိုလှုပ်လိုက်တယ်ဟုတ်လားဟိုတချို့လှူးနေတာတွေလူသိသေးခြင်းလို့လှူးနေတာတွေရှိတယ်နော်တချို့များဆိုလို့ရှိရင်ဟိုကြားရတာကောင်းတော့မကောင်းပါဘူးလေဟုတ်လားဘွဲတွေပါတွေရအောင်မို့လို့ပြည့်အောင်လှူရတဲ့လူတွေတောင်ရှိတယ်လို့ကြားဘူးတယ်ဟုတ်ရဲ့လားအေးအဲ့ဒါလိုလှူဒန်းခြင်းမျိုးကြတော့ကုသိုလ်တော့ကုသိုလ်ပဲဒါပေမဲ့မမြတ်သောကုသိုလ်ဟုတ်ရဲ့လားမမြတ်သောကုသိုလ်အဲ့ဒါလိုပဲသီလတမာတိပညာရည်ရွယ်ချက်မမှန်ဘူးပေါ့နိဗ္ဗာန်ရဖို့ဒုက္ခခတ်သိမ်းချုပ်ငြိမ်းဖို့လောဘဒေါသတွေငြိမ်းဖို့ဒီလိုရည်ရွယ်ချက်နဲ့လှုပ်တာမဟုတ်ဘူးတစုံတစ်ခုသောလိုအပ်ချက်တစုံတစ်ခုသောတောင်းတချက်နဲ့
ပြုတယ်ဆိုလို့ရှိရင်အဲ့ဒီကုသိုလ်ဒီကောင်းတဲ့အမှုဖြစ်တဲ့အတွက်ကြောင့်လူချမ်းသာ၊နတ်ချမ်းသာ၊မြမချမ်းသာဆိုတဲ့တန်တရာတွင်ချမ်းသာကိုတော့ပေးလိုက်မယ်။နောက်သူကကုသိုလ်ဖြစ်တာကိုအေးဒါမဲ့သူ့ကိုချမ်းသာလို့ဆိုရတာကအပေလေးပုံရဲ့ဘဝနဲ့စာရင်ကောင်းလို့မို့သူ့ကိုချမ်းသာလို့ပြောရတာ။တကယ်လို့သစ္စာအမြင်နဲ့ကြည့်မယ်ဆိုရင်တော့သူ့ကိုလည်းချမ်းသာလို့ပြောလို့မရဘူး။သူဟာလည်းပဲဒုက္ခသစ္စာထဲမှာအကျုံးဝင်တာပဲမဟုတ်လား။နော်ဖြစ်ပေါ်လာတဲ့ချုပ်ပြောက်သွားတယ်သူလည်းဒီတိုင်းသွားတာပဲလေဟုတ်ရလားသို့တော့အပေလေးပုံလောက်တော့သူကဒုက္ခမကြည်ဘူးပေါ့တနည်းအားဖြင့်ကိုကလွတ်မြောက်ခြင်းတယ်ဆိုလို့ရှိရင်နိဗ္ဗာန်ရောက်အောင်လွတ်မြောက်အောင်သူ့မှာလုံနိုင်ခွင့်ရှိတာပေါ့အပေပုံကတော့ဆင်းလဲဆင်းရဲတဲ့လွတ်မြောက်အောင်တဲ့လုံနိုင်ခွင့်သူတို့မှာမရှိဘူးသူတို့ကတော့တော်တော်ကိုဆိုးတဲ့ဘဝပေါ့ဟုတ်ရလားသို့တော်လည်းပဲနိဗ္ဗာန်ကိုရည်မှန်းချက်မထားဘဲနဲ့ပြုလုပ်လိုက်တဲ့ကုသိုလ်ကံတည်လည်းပဲလူချမ်းသာနတ်ချမ်းသာမြမချမ်းသာလို့ချမ်းသာနာမည်တက်ပြီးတော့ဆိုရတော့လဲပဲသစ္စာအမြင်နဲ့ကြည့်မယ်ဆိုရင်တော့ဒုက္ခသစ္စာကိုပဲတူရတာတနည်းအားဖြင့်အိုဓာတ်နာဓာတ်သေဓာတ်ညင်နွမ်းဓာတ်တော့ခန္ဓာပဲထပ်ပြီးတော့ရတာပဲမဟုတ်လားဟောဟုတ်တယ်နော်အဲ့လိုဆိုရင်သူ့ကိုလည်းဘယ်လိုတည်းထည့်မလို့မမြတ်သောရှာမိခြင်းနဲ့ပဲထည့်ရမှာပဲဟုတ်လားအကုသိုလ်နဲ့အပေပုံကိုရှာတာနဲ့စာရင်တော့ကောင်းတယ်ပေါ့ဒါကတော့ဦးဇင်းတို့တိတိကျကျပြောရမယ်နော်အတူတူလို့တော့သွားပြောလို့မရဟုတ်ရလားအတူတူလို့တော့ပြောလို့မရဘူးအပေပုံဆိုတာကဆင်းရဲရတဲ့အထဲဒီဆင်းရဲကလွမြောက်ခွင့်ရှိအောင်လုပ်လို့မရဘူးလွမြောက်ခွင့်အဲ့ဒီဘဝမှာမရှိဘူးပေါ့ဒါကြမ်းမတို့ဦးဇင်းတို့သူကတိပုံသားဆိုတာကဆင်းရဲတယ်သို့တော့ဒီဆင်းရဲကလွတ်အောင်လုပ်လို့ရတယ်အဲ့ဒီအချက်မှာအများကြီးမကွာဘူးလားကွာတယ်နော်တော့ဒုက္ခသစ္စာချင်းတူတာနဲ့အကုန်တူတယ်လို့တော့ရောပြီးတော့ပြောလို့တော့တဘာဝကြမှာမဟုတ်ဘူးဟုတ်ရလားဒါကြောင့်ပြေသက်ပေါင်းသူတော်ကောင်းတို့အကုသိုလ်လုပ်ပြီးတော့အပေပုံကိုရှာခြင်းတည်းလည်းပဲမမြတ်သောရှာဖွေခြင်းအိုနာတိညင်နွမ်းတတ်သောသဘောတရားကိုရမှာပဲနိဗ္ဗာန်ကိုမရည်ရွယ်ဘဲနဲ့တန်တရာဝိစင်းကလွတ်မြောက်ဖို့ဆိုတာမပါဘဲနဲ့ကုသိုလ်မျိုးစုံကိုပြုခြင်းတည်းလည်းပဲချမ်းသာလို့ဆိုရတော့ညာလည်းပဲအိုနာတိညင်နွမ်းတတ်သောတရားတွေဖြစ်တဲ့အတွက်ကြောင့်သူလည်းပဲမမြတ်သောရှာမိခြင်းတဲ့ကိုထည့်ရလိမ့်မယ်ဟုတ်ရလားအေးဒါနဲ့ရင်မြတ်သောရှာမိခြင်းကဘာလဲဆိုတော့နိဗ္ဗာန်ကိုရည်ရွယ်ပြီးတော့တန်တရာဝဆင်းရဲကလွတ်ဖို့ဆိုတဲ့ရည်ရွယ်ခြင်းနဲ့ပြုတဲ့ကုသိုလ်ကောင်းမှုကတော့ဒါမြတ်သောရှာဖွေခြင်းပဲအဲ့ဒါကတော့မြတ်သောရှာဖွေခြင်းဖြစ်မယ်နော်နောက်ပြောတာထဲမှာသွားပြီးတော့အကျုံးဝင်ပဲဟုတ်ရလားဒါကြောင့်မမြတ်သောရှာဖွေခြင်းဆိုတာကိုအဲ့ဒါလိုကြဲကြဲပြန့်ပြန့်ကလေးပိသက်ပေါင်းသူတော်ကောင်းတို့ချက်ထွင်ပြီးတော့တွေးတတ်ဖို့မလိုဘူးလားလိုပါတယ်အခုရှာထားတွေကိုရှာထားတာတွေကိုလည်းအကဲခတ်ပါကံနေပြုတဲ့အချိန်တိုင်းမှာလည်းပဲဒါဘာကိုရမှာလဲတနည်းအားဖြင့်ဒါငါဘာကိုရှာနေတာလဲကိုကိုကိုမရှိသေးတယ်မို့လားအကုသိုလ်ဆိုရင်တော့အပေပုံကိုရှာတာပဲသိကြတယ်နော်နိဗ္ဗာန်မရည်ရွယ်တဲ့ကုသိုလ်ဆိုရင်တော့သူကတိပုံတည်းဟုသောအိုနာတိညင်နွမ်းတဲ့တရားကိုရှာတာပဲဟုတ်ရလားအေးဒါကတော့မမြတ်သောရှာမိခြင်းနဲ့ပတ်သက်တဲ့အချက်လက်လေးတွေပေါ့နော်နောက်မြတ်စွာဘုရားကမြတ်သောရှာမိခြင်းဆိုတာလည်းရှိသေးတယ်တဲ့အဲ့ဒါကတော့ဖြောင်းပြောင်းဆန်းကျင်လိမ့်မယ်။ဦးဇင်းတို့အခုပြောခဲ့တဲ့တရားတွေနဲ့ဖြောင်းပြောင်းဆန်းကျင်လိမ့်မယ်နော်။သူကတော့သတ္တသောဣမဘိခဝေအရိယပရိယေသနာဘိခဝေယဟန်သောမြတ်ဥစ္စသာတို့အရိယပရိယေသနာမြင့်မြတ်သောရှာဖွေခြင်းတို့သည်ဣမသတ္တသောဤလေးပါးတို့ပါ၏တည်း चित्त တို့တဲ့မြင့်မြတ်သောရှာဖွေခြင်းဆိုတာအခုပြောမဲ့လေးပါးပါတဲ့။ဘာတွေတုံးဆိုတော့ဣရာဘိကဝေဧကိသောအတ္တနာဇရာဓမ္မောတမနောဇရာဓမ္မိအာရိနဝဝိဒိတဝါအဇရာနုဒ္ဒရံယောဂခေမံပရိယေတတိအာဇရာနုဒ္ဒရံယောဂခေမံနိဗ္ဗာဏံပရိယေတတိဘိကဝေယဟန်သောမြတ်ဥစ္စသာတို့ဣရာဤလောကကြီးမှာဧကိသောချုပ်သောပုဂ္ဂိုလ်တို့သည်အတ္တနာမိမိကိုယ်တိုင်းကဇရာဓမ္မောဥခြင်းသဘောတရားရှိသည့်တမနောဖြစ်နေသည်ဖြစ်သောကြောင့်စရာဓမ္မီဦးခြင်းသဘောတရားရဲ့အာဒီနဝအပြစ်အနာအစာကိုဝိရိတ်တဝါတိမြင်နာလည်းအောင်ကြိုးစားကြကုန်သည်ဖြစ်၍အစရံဦးခြင်းသဘောတရားမရှိသောအနုတ္တရံအတုမရှိမြင့်မြတ်သောယောဂခေမံယောဂလေးပါးတို့ရဲ့ကုန်ခန့်ရာဖြစ်သောနိဗ္ဗာန်နိဗ္ဗာန်ကိုပရိယတ္တိရှာမိ၍ရှာဖွေ၍နေ၏နော်ပထမမြတ်သောရှာဖွေခြင်းကိုကိုယ်တိုင်ကဥဒတ်တဲ့သဘောတရားရှိတယ်အဲ့ဒါကိုကောင်းကောင်းသိမြင်နားလေသဘောပေါက်ပြီးတော့ဒီအိုတက်တဲ့သဘောတရားဟာအကောင်းမဟုတ်ဘူးလို့အိုချင်းရဲ့အပြစ်ကိုမြင်ပြီးတော့အဲ့ဒီအိုချင်းကင်းရာတနည်းအားဖြင့်အိုချင်းကလွတ်ရာ
No? Anuddara yoga khema nibbana priyetati ire. Anuddara so da ga ro imadam nyimyatte bo. Na uddara no atu me shi nyimyatte teya bo nibbana go pyora ba be. Yoga khema so da ga ro yoga 4 ba ro ye kong kha ya bo. No yoga so da ga ho tiye go kao yin no di kilita ri lobha dosa ri go be yoga lo name de myu ne myet swa phaya ga ho da ba. Yoga so da ho shin sat chin ta bo lo adibe ya de. Lobha dosa moha so de yoga tiya ri ha tattawa ri go dukkha ri ne ma kwe ma kwa phi aw a myet dan chi tha de tauk tha de hnaung tha de shin tha de sat tha de khwe khwa lo ma ya bu dukkha ne tattawa go pu kat pi lo chi tauk tha de tabo chi tauk tha nai ne a swan shi de tabo da chaung kilita ro di yoga lo a myi de myu ya de bo ho man le so lo phaya ji ga do di yoga so da go belo upma pi le so do ho pe da paung tu do kaung do ho yangong ga lu de so do lae ga lu dai si chin ma si bu ma hou la lae ma thabo dong ma tat tha de noa hou la noa na kaung go thabo dong ma ka lai de kho da bo le hou la a thabo ji ne bwe yu ne tat pi do da tu go shi go twa yin le be lae ji ga ba phit daw ma do pa twa ma tu di ga ne yong thwet lo ma ya bu di noa ga lae ne tu go a mye dan pu chi pi do khan tha ya de a la maung ne niya go tu twa ya ma be လက်ပေါ်မှာပါတဲ့လူကဟိုသွားဆိုသူဟိုသွားမှာပဲသွားတဲ့နေရာတိုင်းမှာဒီလဲကြီးကပါနေမှာပဲအဲ့ဒါလိုပဲဒကာဓမ္မတို့ဦးဇင်းတို့တွေလည်းပဲခန္ဓာရီဟူသောဝင်တို့ဝင်ဖို့လဲကြီးကိုတဲပြီးတော့သုံးသက်တဲ့ပုံမှာအနှံ့သွားနေရတာဘာဖြစ်လို့ဆိုတော့ဒီယောဂဆိုတဲ့ဒုက္ခနဲ့ကိုယ်နဲ့ကိုရှင်ဆက်ထားတဲ့သဘောချီတုပ်ထားတဲ့သဘောကိလေသာတွေကိုပြောတာပါပဲဟုတ်လားအဲ့ဒီသဘောတရားတွေရှိနေလို့ဒုက္ခနဲ့ကိုယ်နဲ့ဟာအမြဲတမ်းမကွာအောင်နေနေရတယ်ပေါ့ဒါကြောင့်မို့လို့မြတ်စွာဘုရားကယောဂခေမံယောဂ၄ပါးတို့ရဲ့ကုံခန်းရာဆိုတာနိဗ္ဗာန်ကိုပြောတာပါဟုတ်ရဲ့လားအေးပြောချင်တာကကိုယ့်ရဲ့အိုခြင်းသဘောတရားရှိတာကိုကောင်းကောင်းနားလည်သဘောပေါက်ပြီးတော့အဲ့ဒီအိုခြင်းရဲ့အပြစ်ကိုမြင်ပြီးတော့အတုမရှိမျက်လှစွာသောယောဂ၄ပါးရဲ့ကုံခန်းရာဖြစ်သောကိလေသာတွေခြုံငင်းရာဒုက္ခတွေခြုံငင်းရာဖြစ်သောနိဗ္ဗာန်ဆိုတဲ့တရားကိုရှာတယ်တဲ့သူတော်ကောင်းအလုပ်ကိုလုပ်တယ်ပေါ့နိဗ္ဗာန်ရောက်ချောင်းတရားကိုအားထုတ်တယ်ပေါ့တော့တူတူပြောရရင်တော့အဲ့ဒီနေရာမှာသူကအာထုတ်ခြင်းရဲ့အကြောင်းခံလေးကတော့နည်းနည်းကွဲပြားမယ်နဲ့တူတယ်နော်။အိုခြင်းသဘောတရားကိုမြင်ပြီးတော့အဲ့ဒီအိုခြင်းရဲ့အပြစ်ကိုမြင်ပြီးတော့အိုခြင်းကလွတ်အောင်လုပ်မယ်ဆိုတော့ဒီအကြောင်းခံတာလေးကတော့နည်းနည်းထူးခြားမှုမရှိဘူးလား။ရှိတယ်နော်။လုတ်တာကတော့နိဗ္ဗာန်ရောက်ချောင်းတရားကိုလုတ်တာပဲ။ဟုတ်ရဲ့လား။အေးအဲ့ဒါလိုမျိုးအိုလွတ်ရာကိုရှာတဲ့သဘောပေါ့။နော်အဲ့ဒါပထမမြတ်သောရှာမိခြင်း။နောက်ဟာတွေကိုကြာတော့ပေးတတ်ပေါင်းသူတော်ကတော့ရိပ်မိလောက်ပါပြီ။ဟုတ်ရဲ့လား။အကြံဉာဏ်လေးတော့ပြောသွားမယ်နော်အတ္တနာဇရာဓမ္မောတမနောဇရာဓမ္မီအာရိနဝဝိဒိတဝအဇရာအနုတ္တရံယောဂခေမနိဗ္ဗာဏပရိယတတိကိုကိုတိုင်ကနာကျင်တတ်တဲ့သဘောတရားရှိတာကိုသိမြင်နားလည်ပြီးတော့ဒီနာကျင်တတ်တဲ့သဘောတရားရဲ့အပြစ်ကိုမြင်ပြီးတော့ဇရာကင်းရာနာကျင်ခြင်းကင်းရာအတုမရှိမြင့်မြတ်တဲ့ယောဂ၄ပါးတို့ရဲ့ကုန်ခန်းရာဖြစ်တဲ့နိဗ္ဗာန်ကိုရအောင်ရှာတယ်တဲ့ဒါဒုတိယမြတ်သောရှာမိခြင်းပေါ့ဟုတ်ရလားအဲနောက်ပြီးတော့အာတနာမရဏဓမ္မောတမနောမရဏဓမ္မေအာရိနဝံဝိဒိတဝံအမရဏနှုတ်တရံယောဂခေမနိဗ္ဗာဏံပရိယေတတိကိုကိုယ်တိုင်ကသိဆုံးတတ်တဲ့သဘောပျက်စီးတတ်တဲ့သဘောတရားရှိတာကိုကောင်းကောင်းနားလည်သဘောပေါက်ပြီးတော့အဲ့ဒီသိဆုံးတတ်သောပျက်စီးတတ်သောသဘောရဲ့အပြစ်ကိုမြင်ပြီးတော့တည်ခြင်းကင်းရာနိဗ္ဗာန်ဆိုတဲ့တရားဒုတိယမြတ်ကိုရအောင်သူရှာမယ်တဲ့အဲ့ဒါမြတ်သောရှာဖွေခြင်းပါတဲ့သုံးမျိုးရှိပြီနော်နောက်တစ်မျိုးကအတ္တနာတံကိလေသာဓမ္မောတမနောတံကိလေသာဓမ္မေအာရိနဝံဝိဒိတဝါအတံကိလေထံအနုတ္တရံယောဂေခေမနိဗ္ဗာဏံပရိယတတိကိုကိုယ်တိုင်ကညင်နွမ်းတတ်တဲ့သဘောတရားရှိတယ်ဒါလေးတော့နည်းနည်းပြောစရာရှိတယ်နော်ညင်နွမ်းရတယ်ဆိုတာကကောင်းတာမဟုတ်ဘူးနော်ညင်နွမ်းတတ်တဲ့သဘောပူလောင်တတ်တဲ့သဘောကိလေသာတွေရှိတယ်ဆိုတာကကောင်းတဲ့သဘောမရှိဘူးသူ့မှာအပြစ်တွေအများကြီးရှိတယ်အဲ့ဒီအပြစ်ကိုမြင်အောင်ကြည့်ပြီးတော့ဒီအပြစ်တွေကလွတ်အောင်ငါကြိုးစားမယ်ဆိုတဲ့စိတ်ဓာတ်မျိုးဖြင့်နိဗ္ဗာန်ရောက်ချောင်းတရားကိုအားထုတ်တယ်ပေါ့အဲ့တော့ဒီတန်ကိလေသာဆိုတဲ့ညင်နွမ်းတတ်တဲ့သဘောတရားတွေကိလေသာတို့ရဲ့အပြစ်တွေဆိုတာကပြောရင်ကုန်နိုင်ပေါ်ရမရှိဘူးဟုတ်ရဲ့လားလုံးလုံးစင်မှလည်းသူတို့ဖြစ်ရင်သူတို့ဖြစ်နေတဲ့အခိုက်အတန့်မှာကိုပဲစိတ်နှလုံးဟာပူပန်ရတဲ့ဆင်းရဲရတဲ့နောက်ကြည့်ရတဲ့ရှုပ်ထွေးရတဲ့မတတ်မတာဖြစ်ရတဲ့သူတို့ဖြစ်တဲ့အတိုင်းအတာပမာဏများရင်များသလောက်ကြီးရင်ကြီးသလောက်ငိုကြွေးရတဲ့အဆင့်ပူလောင်ရတဲ့အဆင့်လူလိန်ရတဲ့အဆင့်တွေကိုရောက်နိုင်တယ်ဒီကိလေသာတွေကဟုတ်ရလားအေးအဲ့ဒီကိလေသာတို့ကြောင့်ဖြစ်ပေါ်လာတဲ့
အပျိုးတွေအလုတ်တွေဆိုတာကလည်းတန်ရှင်းမှုဆိုတာဖြစ်နိုင်မလားမဖြစ်နိုင်ဘူးလောဘဒေါသကြောင့်ဖြစ်ပေါ်လာတဲ့အပျိုးလောဘဒေါသကြောင့်ဖြစ်ပေါ်လာတဲ့အလုတ်ဟာကောင်းသောအလုတ်ကောင်းသောအပျိုးဖြစ်နိုင်မလားအေးအဲ့လိုကောင်းသောအလုတ်ကောင်းသောကံဆိုတာမဖြစ်နိုင်ဘူးဆိုရင်ကောင်းသောအကျိုးပေးကိုရနိုင်မလားမရနိုင်ဘူးဒါကြောင့်ဒီကိလေသာတို့ရဲ့အပြစ်ကိုမြင်ပြီးတော့ဒီကိလေသာကင်းရနိဗ
ဒီနေ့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 ဒ
lo bula lo de. Dari di beli ni, dari kal lo on lo de ni ama, akau zong tong am cili melo ten de. Tahu bau la, uzen ku biar aku tahu bau la mesti u. Supan su, oh tiga tahun menaga, oh payah apa sih ku ya on, payah apa sih ku ya on, yang tu jigo siaga dah, berjuga tong am beli dah lo. Ujian, najian, tajian, abet tong am beli dah. Tegal malu ujian tu amye tu ni dia tiada apa be. Ho ya lah. โอ้เดียร์จีก็รอเลี้ยงยูจีว่าไปอิมเมดันยูว่าเลยเฮ้ยล่ะยูตลอดเลยอิมเมดันเขาเนี่ยเดียร์ว่าเนาะถ้าจำไม่สวบยาโอ้เป็ดดูดอกมีมือสูดีขนาดยังเอ็บยี่กูมีบีดอดีเซียนยังได้ขนาดกับเวลล์เอาโยงตัวละเฮ้ยล่ะอะไรด่าดีเป็นเลยยังกงยังสุดเลยแต่ว่ามีอยู่ลูกกลีดีน่าเลี้ยงพี่ว่าพี่ลูกไม่เอาละยังเลยอะไรด้ออุจินอาจารย์เตจินยินน้อยยังก็ลุ้นเชียน อุจินนาจินเตจินยินน้อยยังจะจ้องกูกางกางตีบุลูไปเฮ้ยล่ะกางกางตีเดียสุดละกันโอ้อามาดังตีบุฟ้าไปอุเรนาร์ตีเดียสุดละกาวนามาเฮ้ยแต่การมาดูอุจินดูดาลูดังตีเดียตัวโตแค่ด่ากันด่ากูตีไม่ยากละกันแค่นี้เลยตีอยากละเนี่ยทำมาเก้ามือสุดเลยพี่ก็ดูทบบาร์เลยลูดังมาเฮ้ยล่ะยินน้อยเนี่ยสุดละเลยมาเก้ามือตีเดียสุดละเลยไม่ได้เจ้าเสียเก้ามาเลยเฮ้ยล่ะตัวโตปากับเจ้าตานาพี่เนี่ยรู้ ตัวกูเขาเนี่ยไม่เท่ไหนกูดีเฉลี่ยกูเขาเนี่ยกูไม่ดูเห็นไหนกูที่หากับเจ้าตานาพี่เนี่ยเลยแต่แกรู้ด่ากูยังเขาเนี่ยกูยังสิทธิ์กูยังยันเนี่ยกูอุจินอาจารย์เตจินเย่เฮ้ยเจ้ามึงอยากกูเท่ไหนไม่สูรุษีอิมเดมยิมยัดเดสิทธิ์ตัวเดียร์เลยครับเชื่อกูเชื่อเด็ดเฮ้ยล่ะแต่เจ้าที่อุจินอาจารย์เตจินสูรุษเดียร์เลยกูยังสวบพี่ก็ที่ว่าดูด่าลูกโอ้ฮาร์ดเดมยูเนต้าฮอลเลยเจ้ามึงมาว่าที่ตัวดันเลยกู ที่ว่าดูด่าเลยที่ว่าสุดาก็นับดูด่าสุดาก็ดมมาไหมนัดดมมาไหมสุลูดาก็นับยี่กูยาวอ๋อตุลูกหามยาจีตรงอาเป็นไหนเนี่ยเก้านาฬิมีมีดาริสินเจดาริพี่อ๋อตุลูกหามยาจีตรงอาเป็นไหนเนี่ยตุลูกก็ไม่มีบุตรลูรามบ่เนาะตุลูกก็จิงพามยาสวาสินลามเบจิงพามยาสวาเกยุสัยเบจิงพามยาสวาหนึ่งลุงด้วยเมื่อสุยเอ็นอะไรกูหนึ่งลุงด้วยเช่นจังพี่โบราณเรื่องดีนี้ดีอ๋อเดี๋ยวของเราอ๋อมีมีเลยเบสินเจเลยเบ เราส่งอะไรมาเก้าเนี่ยเดียร์ดีกว่าไปอะไรอดีตยังอ่ะทุกช่องทางเลยไปแต่เจ้าดีอุจินอาจารย์เตจินสุรเดียร์ดีกูตั้งบูทาบุมาลูบุล่ะตั้งบูทาบุสุรากาตุลูมาตั้งบูชิลูตั้งบูทามาตั้งบูทายามาลูสุรุรามาหูหนอตุลูกูจังจิวบีโรตุลูกูเซนซาไลเนี่ยมีมีเดอดีเนี่ยนี่เราส่งอะไรมาเก้าเนี่ยอะไรอดีตยังดีเนาะส่งอะไรมาเก้าเนี่ยอะไรอดีตยังดีกว่าลุดตัวไหนเนี่ยอดีตทำอยู่มาชิลูตั้งบูทายามาสุรากูพิบยาละถ้าเจ้ามีสวบยากาเทวาดูด
လားသောတိတတိဝတုတိဟိယေပမေဇန္တိမာနဝတေတိကရတသောဇန္တိဟိနကာယုပကနရာတဲ့ဒီကထာလေးတော်တော်လေးသတိထားတဲ့အကောင်းတယ်အဓိပ္ပာယ်လည်းတော်တော်ကောင်းတယ်ဘာပြောလဲဆိုတော့ဒေဝတုတိဟိအိုခြင်းနာခြင်းသိခြင်းဆိုတဲ့နတ္တမဏေကသောတိတလူတွေကိုကုသိုလ်ကောင်းမှုစိတ်ကောင်းစိတ်မြတ်တွေဖြစ်အောင်နှိုးဆော်တိုက်တွန်းနေသည်ဖြစ်ပါလျက်လောကကြီးကတော့နှိုးဆော်နေတာပဲတဲ့ဘယ်သူတွေကနှိုးဆော်အိုခြင်းတာချင်းသိချင်းတွေကလူတွေကိုနှိုးဆော်နေတယ်။ဘာနှိုးဆော်နေဆိုကောင်းတာတွေပြူချာနော်ကောင်းတာတွေပြူချာလို့ဘာလို့နေတော့နှိုးဆော်နေတယ်ဘဝရဲ့အခြေအနေမှာလောကရဲ့အခြေအနေမှာကဘာမှကြီးကျယ်ခမ်းနားတာမဟုတ်ဘူးဘာမှကောင်းတာမဟုတ်ဘူးဒါတွေပဲရှိတာဒါကြောင့်ဒါတွေကလွတ်အောင်လှုပ်ရှားလို့သူတို့ကတော့ဘာလို့နေတော့နှိုးဆော်နေတယ်သူတို့နှိုးဆော်တာကဘလောက်ကျေပြန့်တယ်ဘလောက်လေးနက်တယ်ဆိုတာကတော့နားထောင်မဲ့ညံနားရှိတဲ့ပုဂ္ဂိုလ်ရဲ့အပေါ်မှာမူတည်မှာပေါ့ဟုတ်လားသို့တော်သူတို့ကတော့မနှိုးဆော်ဘူးလို့တော့မရှိဘူးเนาะနှိုးဆော်တယ်
သူတို့ကိုကြည့်တဲ့ပုံကိုယ်တိုင်းကိုသူတို့ကတော့ထိုက်တဲ့အသိဉာဏ်ရအောင်တော့အထောက်အကူပေးမှာပါပဲကြည့်မိဖို့ပဲလိုတယ်သတိရမိဖို့ပဲလိုတယ်ဒါပေမဲ့ခက်တာကဒါကမှမဟုတ်ဦးဇင်းတို့တွေကသတိမရဘူးမကြည့်မိဘူးသူတို့နှိုးစော်တဲ့နေကိုနားမဆိုင်မိဘူးသူတို့ကိုအာယုံမပြုတ်မိဘူးပေါ့ဟုတ်ရဲ့လားအဲ့တော့မြတ်စွာဘုရားကဒီမှာသောတိတာဒေဝတုတေဟိအဲ့ဒီနတ်တမန်တွေကနှိုးစော်နေပါလှဲ့ခင်နေတဲ့ရေမာနဝအကျဉ်တတဝါတို့ဒီပမိဇန်တိမေ့လျော့၍နေကြကုန်၏သူတို့ကနှိုးစော်ပါလဲနဲ့သူတို့ကိုမေ့နေတယ်နော်သူတို့ကသူတို့ကိုဟိုဂယုဆိုင်ဖို့အမှတ်ထင်ထင်ဖြစ်အောင်လုပ်နေပဲမလို့ကိုကဘာဖြစ်နေတော့မေ့နေတယ်အဲ့ဒါလို့မေ့နေရင်ဘာဖြစ်တုံးနဲ့ဇောတိတာဒေဝတုတေဟိရေပမိဇန်တိမာနဝတေဒီကရတ္တသောစန္တိဟိနကာယုဝကနရာဒီနရာထိုသေးဥချင်းသားချင်းတည်ချင်းဆိုတဲ့ဒေဝဒုဒ္ဒနတ္တမန်တို့ကိုမေးလျော၍နေသောတတ္တဝါတို့သည်ဟိနကာယုဘကယုံညံ့တဲ့ခန္ဓာတွေကိုရပြီးတော့ဒီကရတ္တန္တိရှိလျာလဆွာသောကာလပတ်လုံးသောစန္တိပူပန်ညာရကုန်၏ရတဲ့အဖြေကတော့သိမကောင်းဘူးဟုတ်ရလားဥချင်းသားချင်းတည်ချင်းဆိုတဲ့နတ္တမန်တွေကနှိုးစော်နေတယ်ကိုကမကြားချင်ဟဆောင်းနေတယ်မမြင်ချင်ဟဆောင်းနေတယ်တတိမထားဘူးဂယုမဆိုင်ဘူးအဲ့ဒါဆိုရင်ရမယ့်အကျိုးရလဒ်ကတော့မကောင်းဘူး။ဘာတဲ့တုံး။ရှီလျားလာစွာသောကာလပတ်လုံးယုံညံ့တဲ့ခန္ဓာတွေကိုရပြီးတော့အကြာကြီးစိုးရင်ရတတ်တယ်၊ပူရတတ်တယ်တဲ့။ငရဒိဋ္ဌံပြိတာသူတကယ်ဆိုတဲ့အပေလေးပုံကအကြာကြီးဒုက္ခတွေခံနေရတတ်တယ်တဲ့။ပြောပုံကတော့တော်တော်ကိုတစ်တစ်ခွားခွားနိုင်တယ်နော်။ဟီနကာယုပကယုံညံ့တဲ့ခန္ဓာတွေကိုရပြီးတော့တဲ့။ဘလို့ခန္ဓာမျိုးရတယ်လဲဆိုတာဘလို့စိတ်မျိုးပေါ်ကိုမူတည်တယ်လဲဆိုတာကိုအဓိကမကြဘူးလား။ဘလို့စိတ်မျိုးဒီဘလို့ခန္ဓာမျိုးကိုရမယ်ဆိုတာကိုပြတ်ထန်းတာပဲဟုတ်ရလားအဲ့တော့ဥချင်းနာချင်းသိချင်းကိုအမှတ်ရတဲ့တတိယတဲ့စိတ်ဒီမြင့်မြတ်တဲ့စိတ်ဖြစ်မယ်မြင့်မြတ်တဲ့စိတ်ဒီမြင့်မြတ်တဲ့ဘဝကိုဖန်တီးလိုက်မယ်ဥချင်းနာချင်းသိချင်းကိုမေ့နေတဲ့စိတ်ဒီပေးတဲ့ရင်ယုံညံ့တဲ့စိတ်ဖြစ်မှာပဲဥချင်းနာချင်းသိချင်းကိုအမှတ်မရရင်မာနတွေနဲ့တက်ကြွနေမယ်လောဘဒေါသတွေနဲ့ဒီလိုပဲဖြစ်နေမှာပဲများတယ်မဟုတ်လားဒီဥချင်းနာချင်းသိချင်းကိုအမှတ်မရရင်တော့မေ့နေရင်တော့အဲ့ဒါယုံညံ့တဲ့စိတ်တို့ကြောင့်ယုံညံ့တဲ့ဘဝခန္ဓာတွေရပြီးတော့အကြာကြီးဆင်းရဲရတဲ့တဲ့။ဒါကြောင့်ပိဋကပေါင်းသူတော်ကောင်းတို့လောကကြီးကဟောတဲ့တရားကိုနားဖို့မလိုဘူးလား။ကိုယ်ခန္ဓာကဟောတဲ့တရားကိုနားဆိုင်ဖို့မလိုဘူးလား။လိုတာပေါ့ဗျာ။သူများခန္ဓာကရောကိုယ်ခန္ဓာကရောဟောတဲ့တရားတွေကတော့စုံနေတာပဲ။ဘယ်သူကပဲဟောတရားနားလိုက်တယ်ဆိုရင်ကတော့အသိဉာဏ်တူကိုရနိုင်ပါတယ်။ဒီနေရာမှာဦးဇင်းတို့ဟိုပတောရသုတ်တံဆိုတာလေးဟာပြောစရာတော်တော်ကောင်းတယ်။ပတောဒဆိုတာကတော့နှင်တန်လို့အဓိပ္ပာယ်ရတယ်နော်လောကကြီးကတရားတွေဟောနေတယ်နားထောင်တဲ့လူရဲ့အပေါ်မှာအဓိကမူတည်ပြီးတော့သူအသိဉာဏ်ဘလောက်ရင့်ကျက်သွားမလဲဆိုတာအဓိကသူဉာဏ်ပေါ်မှာမူတည်တယ်ပေါ့ဟုတ်ရလားအဲ့ဒီမှာမြတ်စွာဘုရားကဟိုယဟန်တော်တွေကိုဟောတာပါလောကကြီးမှာတရားသူတရားမြတ်ရပ်သွားကြတဲ့ပုဂ္ဂိုလ်တွေအမျိုးမျိုးရှိတယ်ရခြင်းရဲ့အကြောင်းတွေကလည်းအမျိုးမျိုးရှိတယ်ဟုတ်လားအဲ့ဒီနေရာမှာမြတ်စွာဘုရားကခြေသားတို့တဲ့ဥပမာလေးနဲ့ပြောတယ်ဟောဒီလောကမှာအာဇာနီမြင်းဆိုတာ၄မျိုးရှိတယ်တဲ့အာဇာနီမြင်းဆိုမှတော့အကောင်းကြီးပေါ့ဗျာနော်အဲ့ဒီမှာပထမအာဇာနီအမျိုးစားကတော့ဘယ်လိုလဲဆိုတော့ယထာရင်းကနှင်တန်ကလေးကိုမြှောက်ပြလိုက်တာနဲ့နှင်တန်ရိတ်ကလေးကိုသူ့ရဲ့မျက်လုံးတောင်းအိမ်မှာရိတ်ခနဲမြင်လိုက်တာနဲ့ဟာငါကတော့အရိုက်နှက်ကတော့မခံဘူးဟုတ်လားဒီယထာရင်းကငါ့ကိုဘာလို့စေချင်တာလဲသူဖြစ်စေချင်တာကိုငါဖြစ်အောင်လုပ်မယ်ဆိုပြီးတော့အတင်းပြေးတာပဲတဲ့နှစ်နှစ်ရိတ်ကလေးကိုမြင်တာနဲ့ပြေးတယ်တဲ့တော်လိုက်တဲ့မြင်ပေါ့အာဇာနီမြင်နော်နောက်ဒုတိယမြင်မျိုးစားကတော့အဲ့တလောက်တော့မတော်ဘူးနှစ်နှစ်ရိတ်မြောက်လုံးနဲ့သူသိခယူးမဆိုင်ဒါပေမဲ့သူ့ကိုမှုညင်းပေါက်ကလေးတွေဝင်အောင်အမွှေးကလေးတွေနည်းနည်းလေးဟွာလုတ်သွားနာတော့ဖြတ်ဆော်ရိုက်လိုက်ရင်တို့လိုက်ရင်တော့အတုမခံဘူးအဲ့ဒါဆိုရင်တော့သူပြေးပြီဟုတ်လားတို့လိုက်ရင်ဘာဖြစ်မလို့ပြေးမယ်နော်ပထမတကောင်ကပတောတစ္ဆာယံနှင်တန်ရိတ်ကိုမြင်ပြီးတော့ပြေးတာဟုတ်ရလားနောက်တကောင်ကမွေးညင်းပေါ့နော်အေးနောက်တကောင်ကြတော့နောက်တစ်မျိုးကြတော့နှင်တန်ရိတ်မြင်ုံမြနဲ့လည်း तू မပြေးသေးဘူးအမွှေးကလေးလောက်ထိအောင်ရိုက်ုံမြနဲ့ထိအောင်တွေ့ုံမြလောက်နဲ့ तू မပြေးဘူးအရေးပြားလေးကိုပောက်သွားအောင်ဟောသူတို့ကျိန်ကလေးတွေတုတ်ကလေးတွေအထိတ်မှာတန်ညုံလေးတွေတတ်ထားတာရှိတာဘူးဟုတ်လားအဲ့ဒါလေးနဲ့ထိုးလိုက်မှအသားကိုဆိုက်သွားမှနည်းနည်းတွန့်ပြီးတော့ပြေးတာဟုတ်လားသူကတော့အရေးကိုဖောက်ပြီးတော့ထိုးလိုက်မှရိုက်လိုက်မှပြေးတာဒါတတိယမြင်းမျိုးစားပေါ့စတုထမြင်းမျိုးစားကတော့အိုးနှင်းနှံရိတ်လောက်နဲ့တော့သူကထက်မတွေ့သေးဘူးမွေးညင်းလောက်ဂယုမဆိုင်ဘူးเนาะ
อายุรู้ยี่ว่าเปล่าอยู่แล้วถ้าเล่นไม่ยากดีกูเอริอาตาอูเผาไปแล้วโอ้เป็นมาอายุรีดีมามาจีดีทุนนี่ได้สิเด็กกูเอริอายุใช้องกูทุเรียมาตัวกันพี่ละมีเลี้ยวมีเรื่องไม่รู้ตัวก็อพยพตรงมีบ่ตัวเบลูอายุใช้องใช้ลูกมาไม่จีดีมีเอลูกไม่รู้เดมีสุดาก็เลยสิ่งนี้ได้กูเฮ้ยละแต่จะอาจารย์นี่มีงานเป็นมิวเลี้ยมิวว่าเด็กเอริอุบมาได้ไหมฮอริลูกาจีมา เดี๋ยวเราตัดดาวเดี๋ยวเราบอกกูเลยก็อาเบมิวเบย์ว่าเบริดาเบย์มาเบจูเอ็มมาเบจูเราทุกคนยังบีโร่ยังการีนี่เสร็จแล้วเอียร์เป็นเลนนี่ตัวเด็กฮะเบจูเราเอลูอพยพกันเนี่ยบีโร่ตีตัวอันชาไปเด็กโอ้ขณะกูยังน่าจีนเดบอตีสูงเงินเดบอตากูตัวมีอะไรมาบูจ่ายอะไรเอริจ่ายอยู่มีอะไรโอ้เอริบอกกูยังขณะมาเอ็ดลูน่าจีนบีโร่ทุกคนยังบีโร่ เอริบอกกูยังขณะมาเอ็ดลูน่าจีนบีโร่ทุกคนยังบีโร่ตีสูงเงินพิเศษเงินจงมามาหอบผู้งาเลวน่าจีนใกล้แค่บีโร่มาขามยันนายพี่บีโร่ตีสูงเงินเดบอกกูจงยันเลยเมียพี่เจ้าเดบอกกูจงยันเลยเมียลูกเอริบอกกูพี่เนี่ยจะจ้างนะกูกูขณะมานั่งเสียงสินสารบีโร่ถ้าเรื่องมาจงได้กันมาถ้าเรื่องก็ล้ออ่างจูดามไม่ชอบบีโร่จูดาเลยด่าอะไรเดียร์ดูเดียร์มีกูยันเลยเด้อแต่เนี่ยนายกูมีอยู่มีอะไรพี่เด้มีมีสานเนี่ยดูเลยเด้ ตุ้มยารีดูข่าวเดชสุดาโกจ้าระเนี่ยเอรีดูข่าวเดชขนาดมิวรู้เว้ยงั้นขนาดเลยดูดูเว้ยลูกตุ้นน่าเลยเลยปะแต่การมาดูจริงดูดีดูดูเว้ยเนาะพี่สีนี่เด็กขนาดพี่สีนี่ยาวิเศษก็เลยนับว่าไล่มาเว้ยหมดละไล่จะมาเว้ยเนาะเออถ้ากูน่าเลยบีโร่แบบพี่สีดีกันมามีมีเด็กดีดูยันดูกูยาวจูใจยามเว้ยปะสุดละก็น่าดีเชียวดูดีอะมีมิวสันเนี่ยดูเด็กปกุปะ ว่าเลยตัวก็จะอยู่มีอะไรเนาะแต่ที่ต่างเวกันเนี่ยเดี๋ยวอารมณ์กูอาไม่ถูกเดี๋ยวบุฟูละปัจจุบันเดี๋ยวเขาอยู่นี่เดี๋ยวปัจจุบันเดี๋ยวรู้เดี๋ยวปัจจุบันเดี๋ยวก็นี่เชื่อเลยที่จะเล่าเนี่ยเราตัวกูไม่ทิ้งหลังในสิเดี๋ยวบุต่างเวกันไม่ยันเดี๋ยวบุปะซึ่งเดี๋ยวอาเช่นเนี่ยตัวมีสิ่งเนี่ยจะอันนี้อะไรเดี๋ยวเอี่ยเรื่องเลยบีโร่ถูกมาท่าเนาะตัวมีอะไรได้มาต่อโอ้เฮียนิยูบีโร่ขนาดยังทุกข์กู
ဒီကနာကိုကဘလောက်ကြီးကြီးဘလောက်ခမ်းနာလေဘလောက်တန်ဖို့ရှိလေငါလဲဒါမျိုးပါပဲဒီအဖြစ်ဆိုးတွေကလွတ်အောင်ငါကြိုးစားမယ်ဆိုတဲ့စိတ်နဲ့မြင်နာကိုအကြောင်းပြုပြီးတော့ကြိုးစားသွားတာအဲ့ဒါတရားတို့ကိုရတယ်တဲ့ အဲ့ဒါကဒုတိယအာဇာနည်မြင်မျိုးစားနဲ့တူတဲ့ပုဂ္ဂိုလ်ပေါ့သူလည်းအာဇာနည်တဲ့ပါတယ်နော်ဟုတ်ရလားပထမကမြင်လို့ဒုတိယကကြားလို့နောက်တစ်ယောက်ကြတော့အဲ့ဒါလိုမဟုတ်မြင်ယုံမျှနဲ့ကြားယုံမျှနဲ့တတိတံဝေကကိုသူဖြစ်အောင်မစွမ်းနိုင်ဘူးစင်စစ်အားဖြင့်သူ့ရဲ့အမျိုးအဆွေတဲ့သူ့ဆွေမျိုးတဲ့သူ့အိမ်ဟုတ်လားသူ့မိသားစုအဲ့ဒီမှာပျက်စီးမှုကြုံလာတယ်ဒါကိုမြင်နေရတယ်နောက
ှိတယ်။အများကြီးအသိဉာဏ်ကိုလည်းဖြစ်စေနိုင်တယ်တတိတံဝေကကိုလည်းဟုတ်ရဲ့လား။အေးအဲ့ဒါလို့ကိုသွေးကိုသားကိုအိမ်ကိုရမှာပဲအဲ့ဒါလို့ဒုက္ခရောက်တာပျက်စီးဆုံးရှုံးတာကိုတွေ့တော့မှအာအရေးကြီးတယ်ဒါငါလွတ်အောင်လုပ်မှာပဲဆိုပြီးတော့အဲ့ဒီကြမှာသူကြိုးစားတယ်။သူလည်းပဲတရားတို့ကိုရတယ်တဲ့။အဲ့ဒါတတိယအာဇာနည်မြင်းအမျိုးသားနဲ့တူတဲ့သူတော်ကောင်းပေါ့ဟုတ်ရဲ့လား။နောက်တတိယအဲနောက်စတုထကြားယုံမြနဲ့လည်းသူမတုံသေးဘူးမြင်ယုံမြဘလို့မှမနေသေးဘူးဟုတ်ရဲ့လားအေးကိုယ်ဆွေကိုမျိုးတည်းဖြစ်တာလည်းပဲသူသတိတံဝေကပြင်းပြင်းထန်ထန်မရသေးဘူးတကယ်စင်စစ်သူ့ခန္ဓာကိုယ်ပေါ်မှာကိုယ်ပဲအဲ့ဒီနာကျင်တဘောတရားပျက်စီးတော့မဲ့အရေးအယောင်တွေပြလာတယ်ဟုတ်လားအဲ့ဒီကြတော့မှထိတ်လန့်ပြီးတော့ဟာအသေးမဦးသေးခင်ရတဲ့အချိန်ကလေးကိုလုပြီးတော့သူစူးစမ်းတယ်ပေါ့ဟောတချို့ကြတော့လည်းပဲအချင်းမိချင်းမှမိမယ်နော်ဒီကိစ္စကဟုတ်ရလားတချို့ကြတော့လည်းပဲဒါမသေးဆုံးခင်မှာပဲမြင့်မြတ်တဲ့တရားသူအသိဉာဏ်ကိုသူရသွားတယ်ပေါ့ဟုတ်လားသူကတော့တော်တော်အန္တရာယ်ကြီးတယ်အယိုးထိုးအောင်ပြေးမှအယိုးထိုးအောင်ခိုင်းမှပြေးတဲ့မြင်းမျိုးပေါ့ကိုယ်ခန္ဓာကိုယ်ကြီးမှဖြစ်လာမှပဲသူကတတိတံဝေကရတာပေါ့ဒါလည်းပဲအာဇာနည်တဲ့ကိုပါသေးတယ်ဟုတ်ရလားသူလည်းတရားသူတရားမြတ်ရအောင်လှုပ်သွားနိုင်တယ်ပေါ့ခက်တာကကိုယ်ဖြစ်တာကိုပဲအမြဲတမ်းသတိမထားနိုင်ပဲနဲ့ဖြစ်တော့မဲတုံတုံလှုပ်လှုပ်နဲ့ပျောက်သွားပြီဆိုတော့မေ့သွားပြန်တာပဲဟင်ဒကာကြီးဒီမိုင်းမြတ်ဟောဒကာသမားတို့ဦးဇင်းတို့ရဲ့တတိတံဝေကက
Todogu makai mire the boshi de lutiana, no? Hoyala? Eh, to me absin it, I've got a day beat up a show in the evu. Hola, Gugu Ramshida, Gudama, Jaude Chinjado, me do aviano. Hoyala, Dajam Yasma Piaga, Gugu Ramshide a car, Gugu Ram Kanaya de a car, Dagu Gongo Nale, the Bob Bob Beetle, Shibola, the deed than we go, Tain the in Beetle, deed the deed than we got yet, don't are ne. Mim yet de Lansing, good light poop. Adinyan dugu ya on shabu, yaswa piaga, taidona ba. Hoyala, tajam vida bong to the roundo. Dudu go go bazooka na mugu masu. No dewa do da so de a die. Deyari gado, bjani rave. Koga mamianaga kede. Deyari gado, bjoni rave. Koga namasai daga kede. Hoyala, tajam. Ti ujin ajin de jin so de evidence yosin de deyari. Evidence jimare swan engo. Psisi nine so da godo. Jongji tayabe. Let to his Sanji though option level, Junji Jaku, Ninayabe, Sanji Lumiabula. Yare, E. C. C. Sigba, Leba, Sina Jiba, Jimpam Yaso, Sina Jiba, a two different Tejin Diago, Sina Jiba, Logaji, the Chini Ve, but then Wuma Machibu, so I will come out of the Bopolibe. Hoyala, Logaji, the Chini Ve, Pido Le Pido Rabe. No? But they can make a Gigi Pido, Pioso Pido, Nijarabe. Hola. At Adinian do take Gila Lucien. Logaji at the Vogo, the Pshivin and Nale, the Wabamu, Chebian Malavi Bula, Chebian Halimbe, Taja Ujin Najin Tijin Ye. Oh, Dudugo, Sinajin, Yam, Chibola, Re, Adinian, yes, Swan Insula, Imeda, Mimia de the Vol, Linda de the Vol, Shide, no? Taja Beda Bond to the Roundo. Mia Dosha Puijin, Surago, Pshia, Leon, D Ujin Najin Tijin, Yen Nunda de the Vodiari, Jango, Gongo Nale Tabu, Melubula, Lure, Sinna Sinabu, Melubula, Lure. ဒီတော့မြတ်စွာဘုရားကမြတ်သောရှာဖွေခြင်းဆိုတာကိုခြင်းနာခြင်းသိခြင်းညှဉ်းနှွမ်းခြင်းဒီသဘောတရားတွေရဲ့အပြစ်ကိုမြင်ပြီးတော့ဒါတွေကလွတ်မြောက်အောင်ကြိုးစားမယ်ဆိုတဲ့စိတ်နဲ့နိဗ္ဗာန်ကိုရှာလိုက်တယ်ပေါ့ဟုတ်လားအဲ့ဒါဒီမြတ်သောရှာဖွေခြင်း၄မျိုးပါတဲ့ဟုတ်ရလားဒါကြောင့်ဘေးတဘောင်တို့တော်ကောင်းတို့မမြတ်သောရှာဖွေခြင်းကဘယ်နှမျိုးလဲ၄မျိုးကိုခြင်းနာခြင်းသိခြင်းညှ
ตามเนี่ยเมียยาเลยที่ได้ไหมแต่เนี่ยเพียงวันนี้เจเจเปียมเปียมเจ้าเลยเดี๋ยวเนาะอากูดูการนี้กูพิจารณาอยู่เนี่ยเนี่ยบอกว่าเรียบีโร่มันมีตัวชาพูดเจนเดี๋ยวพิจารณาเลยเฮ้ยล่ะในวันกูยืนเจ้ามาท้าในเมเน่แต่เนี่ยวันกูลุ่มอยู่เมื่อสุดเลยสิมาบ้าเวเน่กูดูมีดูจูดูจูบ้าเย่ตู้เลยเว่มันมีตัวชาพูดเจนเนี่ยกูป่ายาเลยเฮ้ยล่ะช่างยามเอชเดี๋ยวเนาะเด็กไอ้ที่มาเมียถ้าอย่างกูดูกองมือกูพิจารณาพิจารณาแต่เ
တော့ရှာဖွေခြင်းနဲ့အကျုံးဝင်မသွားဘူးလားအကျုံးဝင်သွားတယ်ဟုတ်ရဲ့လားဒါကြောင့်မြတ်သောရှာဖွေခြင်းဆိုတဲ့အလုပ်ကိုတွန်းအားပေးနိုင်တဲ့အိုခြင်းနာခြင်းသေခြင်းညှဉ်းနှွမ်းခြင်းရဲ့အပြစ်ကိုမြင်အောင်ကြိုးစားရမယ်ဒါဥစဉ်ကတရားကိုအသေးစိတ်ဟောတာမဟုတ်ဘူးနော်အိုခြင်းနာခြင်းသေခြင်းညှဉ်းနှွမ်းခြင်းရဲ့အပြစ်ကိုမြင်အောင်ကြည့်ပါဟုတ်ရလားအထူးသဖြင့်ညင်နွမ်းခြင်းရဲ့အပြစ်ကိုလည်းမြင်အောင်ကြည့်တတ်ဖို့လိုမယ်နော်အေးအဲ့ဒါလို့မြင်အောင်ကြည့်လို့အပြစ်ကိုမြင်ရင်းဒီပဲလေဒီညင်နွမ်းတဲ့အိုတဲ့နာတဲ့တည်တဲ့သဘောတရားတွေကလွတ်မြောက်အောင်လုတဲ့နေရာမှာအများကြီးတွန်းအားမပေးပြဘူးလားတွန်းအားပေးမယ်အဲ့တော့ဒီနေရာမှာဦးဇင်းတို့တဲ့တဲ့ပြောရရင်တော့အိုခြင်းနာခြင်းသေခြင်းညင်နွမ်းခြင်းကလွတ်မြောက်အောင်လုတဲ့ဆိုတဲ့အလုဟာမဲခင်၈ပါးကိုပွားများတဲ့အလုကိုဦးဇင်းတို့ဓာတ်လိုက်တဲ့တဲ့ပြောရလိမ့်မယ်ဟုတ်ရလားသတိပဋ္ဌာန်၄ပါးကိုပွားများခြင်းမဂ်ကင်၈ပါးကိုပွားများခြင်းဒီအလုပ်ကိုလုပ်ချင်းဒီပင်လင်အဲ့ဒါမြတ်သောရှာဖွေခြင်းမြတ်သောရှာမိခြင်းလို့ပြောရမှာပါဟုတ်ရလားသူ့ထက်နည်းနည်းတဆင့်နှိမ့်ပြောရမယ်ဆိုရင်တော့ကုသိုလ်မျိုးစုံကိုရည်ရွယ်ချက်မှန်မှန်နဲ့ပြုရင်လည်းပဲမြတ်သောရှာဖွေခြင်းမြတ်သောရှာမိခြင်းလို့ပြောလို့မရဘူးလားရတယ်သူလည်းပဲနိဗ္ဗာန်ကိုရဖို့အတွက်အများကြီးအထောက်အကူပြုမှာပဲလေဟုတ်ရလားသို့တော်လည်းပဲတရားမတော်ဦးရှင်တို့အခုလူဘဝကိုရနေတဲ့အခိုက်မှာကုသိုလ်မျိုးစုံကိုစုံအောင်ပြုယုံမျှနဲ့ကျင့်နေလို့တော့မသင့်တော်သေးဘူး။တတိပဌံပွားများခြင်းမဂ်ကင်၈ပါးကိုပွားများခြင်းဆိုတာကိုဇောင်းပေးပြီးတော့ဦးစားပေးပြီးတော့လုပ်ဖို့ကမလိုဘူးလား။လိုတယ်။အဲ့ဒီအလုတ်ဒီပင်လေအဲ့ဒါမြတ်တော်ရှာဖွေခြင်း၄မျိုးပါပဲ။ဟုတ်ရလား။ဒါကြောင့်မဂ်ကင်၈ပါးကိုပွားများရမယ်။အထူးသဖြင့်တမ္မာဒိဋ္ဌိရဲ့သဘောတရားကိုကောင်းကောင်းနားလည်ပြီးတော့တမ္မာဒိဋ္ဌိကောင်းဆောင်တဲ့မဂ်ကင်၈ပါးကိုမိမိတန်တမာဖြစ်ပွားအောင်ကြိုးစားရမယ်။ဒီနေရာမှာတမ္မာဒိဋ္ဌိရဲ့သဘောဆိုတာကတမ္မာဆိုတာကမှန်ကန်တဲ့ဒိဋ္ဌိဆိုတာကအမြင်ပေါ့မှန်ကန်တဲ့အမြင်ပေါ့
Mangane amyan suraga. Pidado nayi wabida pshimawa. Mangane amyan suraga. Mimi kana ye pshipolare tabodiyado di. Chopyao toja re sore acheku. Mien yen di era mangane amyan mawe. Amyan mawe. Era tamadi ti wabe. Hoyala. Mamie di dalem pshido yodiago. Mamie wulu di yen tamadi ti lu. Piyama hovula. Nayo bari de mahota siya no. မမြဲသေးတာလည်းဖြစ်တော့ခံစားချက်တို့ကိုမမြဲဘူးလို့သိရင်တမာတိထီလို့မြတ်စွာဘုရားဟောတယ်အဲ့ဒါလိုပဲတင်ညာသင်္ခါရဝိညာဉ်ခန္ဓာ၅ပါးကိုမြတ်စွာဘုရားအဲ့ဒီတိုင်းဟောတယ်အဲ့ဒီတော့အမြဲတမ်းချုပ်ပြောက်သွားတဲ့သဘောပြီးဆုံးသွားတဲ့သဘောเนาะခိုင်မြဲတဲ့သဘောမရှိတဲ့သဘောเนาะမနေတော့ငါဖြစ်ခဲ့တဲ့ရုပ်တန်နန္တတွေ့ခဲ့ကြုံခဲ့ပြောခဲ့ဆိုခဲ့စားခဲ့တောက်ခဲ့ခံစားခ
khèvi chô khèvi đi ni yon nè ở đây xin đi đạp ba hiểu vậy lắm cái đi ni yon nằm ở đây về sẽ bị đồ vui ban chi vào ông sẽ đi chi vào mình ở đâu ngay yon nằm đi khu xí đi đâu là mình xí đâu mình ở đâu ngay về giao khèvi ba vì ở đâu về ni đâu ngay yon nằm đi mình xí cái mình xí đâu ni đâu ngay giao khèvi nhà ni đâu ngay yon nằm đi nhà ni đâu ngay về giao khèvi lúc nghe đến tên này gì cả yon nằm đi lúc nghe đến tên này gì cả giao việc khèvi công song khèvi chụp giao khèvi ở đây ở đây chỗ này có chiếc khăn bì đó, miu miu đó cái gì cả, cái gì cả, mình nói cái này biểu lộ bì đó, đông biến thái đấy, cái mà số đấy lục địa đó, chú bì mấy số đấy, chính tập hợp tâm yêu của khán nam miu nam bì đó, nó cái sirenari cái đó bây giờ chỉ đó đấy, nó, hiểu vậy là, thế mà cái mà tất đi đi, chú bì mấy số đấy, chính cái này tất đi cái này bây giờ là, mà bây giờ phụ, ở đây cái đó chú bì quen chỗ này, chú bì mà về nấu vào lấy xin đi đấy, hú nấu vào lấy xin đi đấy, tu cái đó chú bì mà về, hiểu vậy là. Con ngon cú cái gì cũng vậy, mình đâu cần phải ăn ăn thuốc hay con này xịn bọ, hiểu vậy là, mà con này cái gì cũng vậy, mình đâu cần ăn thuốc hay mấy chuyện đó, mà con này xịn bọ, hiểu vậy là, cái đó gọi là chân niệm bọ, hiểu vậy là, chân này giúp đỡ nên là sinh ra địa gia thì gọi là bắp chân đoạt đó, bắp chân đoạt đấy, con lông chốc béo đoạt đấy, sau đó cái uzen địa sa hô cái đó, uzen ở đằng này thì rất thua này đó, hiểu là, cái đó cũng biết được bằng từ đó nó thong bi rồi, xịt mà, đó cái hậu đề, đó cái đó tao bảo chia đấy, tao phải nhớ rồi nha. Thế bây giờ, ồ, thầm hóa chá vào là lù tùy đế ạ tùy. Hồ là ạ đi ạ tùy đi gọi khu xì đi là. Mà xì rộng nó. Ê ạ đà gù ná thao nì đế chì mà lì gì lì đế đáy đế ý ra đi xì nè. À nè nè, hò chung nè gì lì chung lấy đế. Nè nè nùy đoà ra xì mê. Dục mạnh sáng yá, ạ miu miu bạc đá vào bê. Ạ đà đi gọi khu xì đi là. Ạ khu hà, ạ khu hà nè yết đi bì đó. Ạ khu hà nè ạ đế xì nì ra bê đi. Sô miễn sao luôn luôn nuôi nhận tin mới luôn luôn, bác sĩ miễn gì nên đâu mà miễn này mua bỏ, hiểu vậy là, tôi đó miễn này tin này nên nhận sĩ ông luôn luôn mới nhà bù là, giờ đây, ở đằng đó tới bữa thằng của Aguia mà bỏ nó, phía đây đó yếu đơn nản đơn đi, nó cái anh nuốt đơn na, cái anh bán xanh ya, yếu bán xanh ya, vừa đơn anh nuốt đơn na, khán giả mua bán xanh ya, xây đơn nuốt đơn na, xây bán tin mua bán xanh ya, đàm anh nuốt đơn na, đàm bồ đề ya bán xanh ya, đà đi phía đây của tớ đi vô đi nhà nhâm gì nhà u si bì đó, em nhớ đó là giờ tì ông chú ta niệm về số lô si ye, cô nhâm nhớ si si niệm về, bé tớ vô đi nhà miêu mà số cao na web ship số ra web ship nhìn nó na web ship xin chia ra web ship alo luôn đi chụp giao toa để số ra cô, mất tin này mua lắm, tin này nè, ở đây lô chụp giao toa ra về lô tì chân đi về này ở đó tạm ở đây thì về, tôi bảo là chụp giao toa để lô tì chân đi về này ở đó vào đấy tạm ở đây thì về. Ở đây chụp biểu đồ này tao mà miết này tao cũng tí tí này tao mà đi thì không xong này mấy cái sếp bang của quan nhà chiến đi bên liền, ở đó ô chiến na chiến tề chiến nhân loạn chiến nô ma lục kiến ya, ở đâu mà xin miếng nhà ya, yoga cái đi vào đâu ya câu ya, nếu mà số đệ tử du đi làm ya cũng xa ao xa phui này ra ba đấy, bây đây mà xa yên nó tui mà phu nó, mà xa yên tui mà phu, khu tui này là đấy cả, cô xa thà đấy tui này là vậy. Khu đuôi này là để gà đó bà mà tất đại mà nhà gì đó, chẳng là mù mập xí gì đó, xin nhớ đâu khác số đó là về nhân sinh mà tin này mù là tin này nè, khu mà có nào thì về cô nhà thà đó cô, bà biết mà có nào nhà thà đó, đâu khác thì xin nhớ thì bà lưu nhà thà đó, thà thì cô về cô ở xã thà đó cô, hiểu vậy là, ta chẳng thà nên sinh chuyện về, thà thì ở bên cô miền bì đó, công miền đất này xin để sinh chuyện này, nếu mà chẳng là cô ngay ở ông lưu mày số để dự chuyện này, xã mày số chuyện, ta bảo là. Miệt đó xả mi chém mà, hiểu vậy là, từ đây biểu ai nó, bây giờ xem bao gồm bao nhiêu chén đi, miệt đó xả mi chém mà, tin nhà mà, ô lốp hộ, na lốp hộ, tê lốp hộ,
Nhìn nó nhìn ngà lúc phố sổ đề xích thả lại mẹ sổ hình nó. Sa phụ chinh ngà bà nè mưu quê tọa mẹ. Lì mưu quê tọa mẹ. Hô dạ lá. Ta chọng bê ta bọn tù ra bọn đô. Tù tù cô cô. Cô mẹ nô đà cô đàn bố thả ra cô xa nê thả ra bà. Hô dạ lá. Cô xa ra cô ế chí nê thả bà bê. Nó. Ế chí nê thả bà bê. Xa lên nê thả bà đông mà. Thả gà nê nê ế chí nê thả gà rô. Bù bì rô ế chí nê. Thả gà rô mà lúc nhìn mưu đà ế bà cháu ấy chỉ để đánh đài qua đó là rồi, đam bố thả đài để nghe qua đó, đa cái bố đam bố xí để, cho nên bố bây giờ ấy chỉ đó là mà vậy, hiểu là, cái đó là vậy, cố đam bố thả đài cố cố ấy chỉ ra đó, đâu có gì cả, nó, ở đó cố ấy chỉ này đài cố chỉ đó áp chân, mà thả cố đam bố tổ đam bố thả này bị số đài cố tin này đấy, thiếu rồi thấy đam bố mà thả mà bố số này, ấy chỉ để số đài về xí mà đấy, hiểu là, ấy chỉ này đài cố thâu đó áp chân, đài cố tổ đam bố thả này để số đài cả đó, đi ra đấy. Họ tự động như thế nào? Nếu mà người bệnh đam bố thay đổi trạng thái, tự động điều người bệnh đam bố thay đổi trạng thái, tự động tự động điều giảm bớt tự động bao má gì chỉ được vậy? Chứ nào tự động bao má bao má gì mà chịu? Thì các em ở trên núi này tự động điều gì quá chắc chắn đã biết biết rồi mà, hiểu chưa? Cố gắng hết luôn, tự động điều người gì gì đó luôn, cố bao má mà thả nén đi vô, bao lâu mà thả nén lại rồi? Ở đây thì là những đam bố gì đó thôi, ở đây là mới xem đi vô, thì bây giờ thì người cố gắng đam bố thả nén ra. Đam bố xí để thay nề đạo, hiểu chưa lá? Ở đó cô ấy nhận à, cô ấy con ông mà tên cha bên này, cô ấy con ông sinh ông lên ông lúc mà bên này nề, hiểu là? Ở đây là bác sĩ đồng số đó, đam bố mà xí để giả để cô bé, đam bố xí để lúc thay bì đó, đam bố để thay nề đạo bỏ, đam bố thay bì đó ở đó để cô bé ở dưới đây ở trên chùa ra nề đạo bỏ, chùa ra bì đó xả đó, mình giả bù đó mua bảo giả vào đấy, giả bì đó mà con mang tiền ra, hiểu chưa lá? Ở đây là bên ta bảo từ đó con đâu? Xa rè xô ra gà lè vè, kô sĩ thè tàm bù xì rè lù thè nà gù xà rà bà, xô ra lè dì dì dè xà gà lù ujian thè mà lè, hô lá. Ở đó tàm bù xì rè lù thè nà yên lè tàm bù xì rà rò, hô mè lù rò mè thè nè nò. Tàm bù mè xì rà gù lè xì rè lù thè nhìn thè nè tè, tàm bù mè xì rà gù lè mè xì bù lù thè nhìn thè nè tè, mè xì rà gù lè xì rè lù thè nhìn thè nè tè. Bù thù tên yà tà bò tà bà wà xô ra gà, ở lù kà mò kà mà nà yên lè tà bò lè nhà soạn bây giờ sau mà đi ra đi tận nơi, nhà nhà na yêu chín yêu lấy xa bì ro, bà gạt đam bố xí để bà gạt đam bố mì xíu, cô bé nhà lì để đông cha bì ro, đam bố chỉ để đam bố anh em nhà gọi lại về, chuyện che bì ro na lại bố mày lù la, lù ba đi, hiểu chưa la? Cô đam bố xí để thế nào cô bé cô xả má vào, hiểu chưa la? Ở xã này nhà má ro, thì đâu đây này bây giờ bọn tôi đang đâu chín thu chỉ bố lù ba đi, hiểu chưa la? Miệt đói xả phơi chén la. Mà mẹ đó xa phụ chân là, hô là, mà mẹ đó xa phụ chân sổ ra gà, bà chồng mà mẹ đó xa phụ chân lù biểu à đô, mà mẹ đà rì về giá lù, mà mẹ đó xa phụ chân lù biểu à đà, xin xin lì yên nó, ủ đà rì, nà đà rì, tì đà rì, nhìn nó nà rì gù về giá đà gù, bà nó lù mẹ đó xa phụ chân lù biểu lù giá mà đô, hô tâm hô là, mà mẹ đà rì về giá đà về mô là, nó giống như nà rì về giá đà về mô là, ở đó chăm lù tư gù bà lù khó lê, mà mẹ đó xa phụ chân bò. Ô chín đa chín tê chín nhìn nó chín mà xí đê, bà cái đi ý chín đê nấy vắng ngà rồi, âm nhạc sông đê nhà bò, ở đây âm nhạc sông đê nhà gù giá ông xia đê ở lâu mồ lố, nhà đó xia phơi chín lù biểu hòa là bò, hô vậy là, ta chẳng biết ta bằng từ đâu bằng đâu, ô chín đô đê nhà hoa là trên nhà gì nè, ngà mi nè xí đó vậy, nó, ở đó biểu đê nhà gì vậy thà là lẹ công đó vậy, hô là, ở đó nhà đó xia phơi chín bên em yêu lẹ, lê miu, mà nhà đó xia phơi chín ngà, lê miu, hô vậy là, ở đó gù biết ta bằng từ đâu bằng đâu, chín thu bì rồi. Mà mẹ đó xa phụ chinh à lùm nhạc ông dùng thuật nành bì rộng. Mẹ đó xa phụ chinh sổ đạp dì dùng ông chú thay à bê. Ở đó lùm dì dùng ông chú thay đến nhà mà lê bê. Ú chinh, đà chinh, tê chinh, nhìn nó nhìn yếp bì kù lê mẹ ông. Sinh ta đẹp phụ đọc lùm mẹ nó. Đến nhà bình chinh, tì hoàn tù đà nát tâm ăn lù yê. Tì á thang ngù lê bê, ná thong đẹp phụ lùm mẹ bộ. Nát tâm ăn sổ đạp bà hù biểu đá đâu. Ú chinh, đà chinh, tê chinh hù biểu mẹ đó xa phụ chân gù chú ra bì rô mẹ mẹ đê ở đu mì xì mẹ mẹ đê nây bán sô đê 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 mẹ gù giá ông xa nâng nha đê tù đô gong đi phít áp bà dì lù ưu dân đô xa nà bù bì rô mẹ đà bù bì rô xông tà chá yào nó bò á đu tà bà mẹ ngà lạ rà khan đu tà bà đê và đà tà bà bù đà nù bà vì nà tà rà tù kì bò vân tù tì bà hoa đu tà bà mẹ ngà lạ rà khan đu tà bà đi và đà tà bà đà mà nù bà vì nà tà rà tù kì bò vân tù tì bà hoa đu tà bà mẹ ngà lạ rà khan đu tà bà đi và đà tà bà đà ngà nù bà vì nà tà rà tù kì bò vân tù tì tì đô mà ngàn tiên tì à nà bì tà bà ông tù rà gà ông đô xà đà à lô nà tà đà hoa nà đà đù à
Tava mingala logi lagodra kaunsu damya mingala wawa di bawa du kaunsu amadu ipshito mujava siddhari. Tava di vada mimiro kana guma saunjani jagunona. Mimiro ima saunjani jagunona. Mimiro tangana mimiro guma saunjani jagunona. Namyana kauna bounduga leve. Rekhanu kaunsu amadu saunjato munayava siddhari. Tava vada nuva vina. King Awalu Desuanga Puno Mujare Sudota Vafiashin Kuram Yatuye, the goodies of Anubo, Dodu Janagao Tavada Manduva Vina Melin and Pulit and Nipan, Briadu Suadosina, Totiadom Yatuye, the goodies of Anubo, Dodu Janagao Tavada Manduva Vina Becatali Yapuletan, the Yosuado, Shiodoria, the Shim Yatunenewa Tila Gunuma Digo, Pinago, no Nepizo, no Mujata, the Muditanga. Shing on Shimia Bondo yet a good day, so Anubo, Dodu Jalagong. The Rani on Yava become a saint, change she die, change she die. Tuki goes in the Vyajama, Chanda, and Shija Gundi. Pawadu, Gonsoa, Madhu, Shido, Mujava, see the tea.